တာဆိုလို့ရှိရင်ဒီစနစ်ကိုတော်လှန်နိုင်မှပဲရှေ့ရေးကြလို့ရှိရင်အဆင်ပြေမှာဖြစ်တယ်အခုဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကဆင်းရဲတာပြင်ကိုမှသူများနိုင်ငံကိုတွားပြီးအလုပ်လုပ်တာတောင်မှကျွန်တော်တို့ကခိုးဆောင်ခိုးဝှက်တွားပြီးကြုံခံရတဲ့ဘောက်ရောက်နေတယ်ဖြစ်တယ်အဲ့လိုမျိုးဘဝတွေဟာဆိုလို့ရှိရင်ကိုယ့်အိမ်ကိုတကားမခောက်ခဲနဲ့အော်တိုရောက်လာဖို့အတွက်ဒီစနစ်ကစောင့်ကြုံနေပါအဲ့စနစ်ကိုဖျက်ချင်လို့ရှိရင်ဒီတော်လှန်ရေးမှာအားလုံးတက်နိုင်တဲ့ဘက်ကနေပြီးတော့မှပူးပေါင်းပါဝင်ကြပါလို့ကျွန်တော်ကတော့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ခုလိုပြပြစွန်စွန်ဖြေချပေးတဲ့ဗိုလ်ကြီးစင်သူအောင်ကိုမြန်မာတော်ကကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ对，အခုသူပြောတဲ့စကားကိုသိချာနားထောင်သိချာပြန်စဉ်းစားမယ်နော်သူကဝင်ရောက်ပြီးတော့ပူတင်ကိုမင်းလာတိုက်ရင်ငါတို့ပြန်တိုက်မယ်ဆိုပြီးတော့ဘာလို့မပြောတာလဲဘာလို့နေတိုးစစ်သားတွေကိုယ်တိုင်ယူကရိန်းကိုတော့မကာကွယ်တာလေတဲ့အဲ့တော့သတင်းတောက်ကပြန်ပြောတယ်အဲ့ဒါမျိုးငါတို့စစ်သားတွေပြန်လှုပ်လိုက်ရင်ငါတို့စစ်သားတွေဝင်လာလို့သူ့ရဲ့လုံခြုံရေးကိုချိန်ချောက်တယ်ဆိုပြီးပူတင်ကပြောပြီးဝင်လာတိုက်မှာမဟုတ်ဘူးလာတိုက်မှာမဟုတ်ဘူးလားသူအကြောင်းပြချက်ကောင်းသွားမှာပေါ့ဟိုကပြန်ဖြေသွားတာအဲ့ဒီလွတ်တော်မှကြီးပြန်ဖြေသွားတဲ့စကားတော့ငါတို့အဲ့လိုတွေးအောင်သူသမီးလှုပ်ထားတာမလှုပ်ထားတဲ့စကားအဲ့တော့ငါတို့ယူကရိန်းကိုစစ်သားတွေဝင်လာရင်သူလာရဲမလာရဲမအမေရိကန်စိတ်အင်အားနဲ့တကယ်လာရင်သူတိုက်ရဲမတိုက်ရဲမအဲ့တော့ငါတို့ဝင်လို့သူလာတိုက်တယ်ဆိုတာမျိုးငါတို့ဘက်ကတွေးမှသူသိထားပြီးသားငါတို့ဘက်သဘောထားကွဲမှသိပြီးသားအဲ့ဒါအချက်ကိုကြည့်ပြီးတော့ तू ကငါတို့ဘက်ကအားနေချက်ဖြစ်ပြီးအားသာချက်နဲ့အမေရိကန်နဲ့အနောက်နိုင်ငံစစ်သားတွေမလာရဲဘူးသူအမေရိကန်နဲ့မတိုက်ရဘူးယူကရိန်းနဲ့ပဲတိုက်ရမယ်ဆိုလို့သူ့ကိုအခုလိုတိုက်ဖို့အတွက်ငါတို့ကအခွင့်အရေးပေးလိုက်တာဆိုတဲ့ရှုထောက်ကသူစဉ်းစားပြတာဒါလေစဉ်းစားစရာဒါကျွန်တော်တို့တာမန်ရက်သားတယောက်ကဝေဖန်တာမဟုတ်ဘူးနော် UK နိုင်ငံလွှတ်တော်စီရေးဆိုင်ရာကော်မတီဥက္ကဋ္ဌကြီးမနေ့ကထောက်ပြတာငါတို့ရဲ့စဉ်းစားဖို့စဉ်းစားနေဖို့ तू ကကြိုသိတယ် तू စဉ်းစားတာကိုငါတို့ကမသိတာအဲ့တော့ငါတို့โอเคကျွန်တော်ပြန်ရှင်းပြမယ်အဲ့ဒီလွှတ်တော်မတ်ကြီးကပြောတယ်ဘာလို့ငါတို့စစ်သားတွေယူကရိန်းတွေကိုငကိုတဲ့ရောက်ပြီးတော့ပကကွယ်ဖို့မလုပ်တာလဲပြောချင်တာကနေတိုးစစ်သားတွေအမေရိကန်စစ်သားတွေနေတိုးတဲ့ဒီယူကရိန်းနိုင်ငံတွေကိုရောက်နေပြီးတော့အမေရိကန်တပ်ကြီးကော UK စစ်တပ်ကောနေတိုးစစ်တပ်တွေကအစစ်အသစ်တပ်တွေကင်ပြီးတော့ခဏတော့လေပြန်တွေနဲ့ဒုံးကြီးတွေနဲ့သူတို့တို့လူရလန်တွေနဲ့ပွားပြီးတော့ယူကရိန်းတွေကိုဝင်ပြီးတော့ယူကရိန်းနိုင်ငံကိုကာကွယ်မယ်ဆိုရင်ငါတို့ဘာလို့မလုပ်တာလဲအဲ့ဒီချိန်မှာသတင်းတောက်ကပြန်မေးတယ်အဲ့လိုလှုပ်လိုက်ရင်ပူတင်ကအဲ့ဒါကိုအကြောင်းပြချက်ပေးပြီးသူ့ကိုလာချင်းချောက်တယ်ဆိုပြီးငါတို့တိုင်းမှာပေါ့တဲ့အကြောင်းငါတို့မငွေတာလေငါတို့အဲ့ဒါကိုအဲ့လိုတွေးမယ်ဆိုတာပူတင်ကသိပြီးသားတဲ့အဲ့လိုတွေးအောင်တမင်လှုပ်ထားတာတဲ့အဲ့ဒါမှငါတို့မလာမှသူအခုလွယ်ကူနဲ့ကောက်စားလို့ရပါမှာပြောချင်တာကငါတို့အဲ့လိုမျိုးအတွေးတွေရှိမယ်ဆိုတာပူတင်ကငါတို့နဲ့ကြိုသိတယ်ကြိုသိတဲ့အတွက်ငါတို့မဝင်ဘူးငါတို့ဝင်ရင်သူ့ကိုရန်စတယ်လို့ထင်မယ်ဆိုပြီးတော့ तू ကတိုက်မှာငါတို့ဆိုရင်လားငါတို့မဝင်လဲ तू တိုက်တာပဲဆိုလိုချင်ငါတို့အခုမဝင်လဲစစ်
ယူကရိန်းစစ်သားတွေယူကရိန်းနိုင်ငံမှာအမေရိကန်စစ်သားတွေမရှိလဲသူတိုက်တာငါတို့စစ်သားတွေနဲ့ငါတို့စစ်အင်အားတကယ်ရှိရင်သူယူကရိန်းစစ်သားတွေထက်ပိုပြီးခက်ခဲတိုက်မှာဖြစ်တဲ့အဖြစ်သူလန့်ပြီးတော့တိုက်ချင်မှတိုက်မှာဒါကိုသူကထောက်ပြတာဒါသူ့ရဲ့သဘောထားနော်ဒါအဲ့ဒီသဘောထားဆိုတာလဲတာမန်လူသဘောထားတယောက်ရဲ့သဘောထားမဟုတ်ပါဘူးအမေရိကန် UK လွှတ်တော်ရဲ့စီရေးဆိုင်ရာကော်မတီဥက္ကဋ္ဌကြီးလက်ရှိဥက္ကဋ္ဌကြီးကပြောတဲ့စကားပါအဲ့တော့ဒါကလေ one way စဉ်းစားစရာပဲအဲ့တော့စဉ်းစားစရာဆိုတာကအများကြီးရှိတယ်ပြောချင်တာကနှစ်ကြောင်းတွေရှိတယ်ဒါကျွန်တော်တို့မြန်မာပြည်မှာရှိတဲ့ຫນွေဥတော်လိုင်းမှာဒါမျိုးနှစ်ကြောင်းကြီးငါတို့အဲ့လိုလုပ်လိုက်ရင်စစ်ကောင်စီကအဲ့လိုပြောမှာပဲငါတို့ကိုဆွဆွဲမှာပဲငါတို့ကိုထင်မှာပဲအဲ့လိုမျိုးကျွန်တော်တို့တွေထင်အောင်အဲ့လိုထင်အောင်ကို तू ကလောက်ထားတာနှစ်ကြောင်းပြီးထားတာဦးပြောချင်တာကဥမာကျွန်တော်တို့ကຫນွေဥထီကိုစီးပွားရေးဖြစ်လုပ်လိုက်ရင်စစ်ကောင်စီဘက်ကဆွဆွဲမယ်ငါတို့အဲ့လိုရောင်းလိုက်ရင်ငါတို့ကစီးပွားလှုပ်ရှားတဲ့နိုင်ငံဒီ NUG ကစီးပွားရေးလှုပ်ရှားနေတာအဲ့ဒါမျိုးထင်အောင်ကို तू မင်းလောက်ထားတာကျွန်တော်တို့စီးပွားစစ်စံမလုပ်ရဲအောင်ဒါကိုကျွန်တော်ထောက်ပြတာအမှန်ကတော့ဘလို့ဖြစ်ပူတင်ကတိုက်တော့မှာတိုက်မှာဒါပေမဲ့အဲ့လိုတိုက်တဲ့နေရာမှာဒီစစ်ပွဲကိုဗဇက်နဲ့တားလို့မရဘူးဆက်ရှင်နဲ့တားလို့မရဘူးဒီစစ်ပွဲမဖြစ်ဖို့ဆိုရင်ဒါကြောင့်ယူကရိန်းကတစ်ချိန်လုံးပြောနေတာမင်းတို့ဆက်ရှင်ဘာလို့ကြိုမချတယ်လဲနောက်တစ်ချက်ဘာလို့မလို့စစ်တပ်မလာတာလဲယူကရိန်းကအခုယူကရိန်းပြည်သူတွေကိုမှတောက်လျှောက်ပြနေတယ်ကမ္ဘာနဲ့လုံးစီယန်ကော BBC ကကော Sky News ကကောတိုက်ပွဲသတင်းကိုပြတော့ပြည်သူတွေအကုန်လုံးငိုယူပြီးပြောနေတယ်အခုကျွန်တော်တို့မြန်မာပြည်ပြောဗမာလဲအမေရိကန်ဗမာလဲနေတိုးဗမာလဲငါတို့ဒီမိုကရေစီရဲ့ခေါင်းဆောင်တွေငါတို့မကာကွယ်တော့ဘူးလားတော့ကျွန်တော်မြန်မာနိုင်ငံပြည်သူများပြောတဲ့အတိုင်းယူကရိန်းပြည်သူတွေပြေးထွားပြီးပြောနေပြီအဲ့တော့အဲ့ဒါမှန်ပဲလေအဲ့တော့ကျွန်တော်တို့ယူကရိန်းသမ္မတကြီးလည်းပြောရတာပဲသူတိုက်ကိုတိုက်မယ်သိရဲ့သားနဲ့မတိုက်နိုင်အောင်တခြားနည်းမရှိတော့ဘူးလားပြောချင်တာကနိုင်ငံရေးနည်းနဲ့သူ့ကိုတားမရဘူးတိုင်ရေးတမန်ရေးနည်းနဲ့တားလို့မရဘူးစီးပွားရေးဆက်ရှင်နဲ့လည်းတားမရဘူးသူ့ကိုစစ်ရေးနဲ့ပဲတားရမှာအဲ့တော့သူ့ကိုစစ်ရေးနဲ့တားဖို့အတွက်အခုပဲဟိုဘက်ကစတိုက်နေပြီလူတွေအများကြီးသိနေပြီအခုတိကျွန်တော်တို့ခေါင်းဆောင်တွေကအစည်းအဝေးလုပ်နေကြတော့မယ်အခုတိအစည်းအဝေးတွေခေါ်နေကြတော့ဆက်ရှင်လုပ်လို့ပြောနေကြဘူးအမှန်ကဒိန်းဖြစ်နေတဲ့ဒိန်းသွားမှာမဟုတ်ဘူးလားပြောချင်တာကကျွန်တော်တို့ဘက်ကအထအမြင်နေတယ်လောလောဆယ်လူ100ကျော်သေသွားပြီအချိန်တွေမကောင်းရင်ထောင်နဲ့ချီတောင်ဖြစ်နိုင်တယ်ဘုံတွေကျဲလိုက်တဲ့အတွက်ဒုံးကြီးတွေနဲ့ပြစ်လိုက်တဲ့အတွက်အဆောက်အဦတွေအများကြီးဆုံးရှုံးကုန်ပြီလူတွေအားလုံးကလေးတွေအကုန်လုံးလမ်းဖြတ်ပြီးပြေးကုန်ကြပြီဒါပေမဲ့လူတွေအိမ်တွေတော့အခုထိမကြသေးဘူးအဲ့တော့ဟုတ်ပါတယ်အဲ့ဒီဥစ္စာအကြောင်းထပ်မပြောပါနဲ့တော့ထပ်ပြောရင်ကျွန်တော်ဘန်းတော့မှာပါကျွန်တော်လည်းတွေ့နေပါတယ်ကျွန်တော်ဘန်းပါပြီဒါပေမဲ့ကျွန်တော်နောက်ဆုံးအခွင့်အရေးပေးလိုက်ပါမယ်အဲ့ဒီကနတော့ကနန်းစန်တာဆိုတဲ့တရားလေးအဲ့ဒါထပ်မရေးပါနဲ့တော့မလိုအပ်ပါဘူးကျွန်တော်တွေ့ပါတယ်ကျွန်တော်မပြောချင်လို့မပြောသေးတာပါထပ်ရေးကျွန်တော်ဘန်းလိုက်ပါပါအဲ့တော့အထာနီတို့အာနာရှင်တွေအသာစီးရနေတာအမှန်ပဲပြောချင်တာကစစ်ရေးနီးနဲ့တားလို့ရတယ်ခင်ဗျနော်စစ်ရေးနီးနဲ့တားလို့ရတယ်အဲ့တော့ကျွန်တော်တို့ဒီအောက်တော်ကဒီစစ်ရေးဆိုင်ရာကော်မတီဥက္ကဋ္ဌကြီးပြောတာအမှန်ပဲလေသူငါတို့ကိုဆွဆွဲမှာဘူးဆိုင်စရာမလိုဘူးအခုငါတို့မဝင်လဲသူတိုက်တာပဲငါတို့ဝင်သွားလဲသူတိုက်မယ်ဒါပေမဲ့ငါတို့စစ်တပ်ကြီးရှိနေရင်တော့သူအခုလိုအလွယ်တကူလာလို့မရဘူးလေသူနေဆက်ဖြတ်လာတဲ့ငါတို့သူဒုံးကြီးနဲ့ပြင်ငါတို့လည်းဒုံးကြီးနဲ့ပြင်မှာပေါ့သူလေပြန်နဲ့လို့ငါတို့လည်းလေပြန်လို့သူလေပြန်သူပင်လယ်ထဲကပြင်ငါတို့လည်းပင်လယ်ထဲကပြင်မှာပေါ့သူပြစ်ကိုပြစ်ပြီးမှာသူစိုက်ဘာအတက်လို့ငါတို့လည်းရုရှားနိုင်ငံကိုစိုက်ဘာအတက်လုပ်မှာပေါ့
အဲ့ဒါဆိုရင်အင်အားချင်းညီတဲ့အတွက်သူတိုင်တက်သွားမှာအခုကိုသူ့ကိုတားနိုင်တာစစ်ရင်းကြီးနဲ့မတားနိုင်တာဒါပေမဲ့အဲ့ဒါကိုအခုရေးပေးလိုက်သလိုဖြစ်ပြီးအခုတကယ်သူလုပ်တကယ်လုပ်တဲ့အချိန်ထိအခုဒီဘက်ကအခုထိကာကွယ်မယ်ခဏတော့ကျွန်တော် UK ကိုအကြီးချုပ်ပြောရတာစကားပြနားထောင်လို့ကောင်းတယ်အနောက်ကဘာကြီးကကျွန်တော်တို့ရဲ့လွတ်လပ်မှုတွေကိုကာကွယ်မယ်ကျွန်တော်လက်ခံတယ်ကာကွယ်မှာအချိန်တိုင်းကာကွယ်မှာဒါပေမဲ့အဲ့ဒီမကာကွယ်မှာကျွန်တော်တို့အပြစ်မဲ့ဥရောပနိုင်ငံသားဒီမိုကရေစီနိုင်ငံသားဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့လွတ်လပ်တဲ့အမှန်တရားဘက်တော်သားကမ္ဘာမှာအခုနှစ်ချက်ပဲရှိတယ်ကမ္ဘာမှာအမှန်တရားဘက်တော်သားတွေနဲ့အမှားတရားဘက်တော်သားအာဏာရှင်ဘက်ကပဲလူတွေနဲ့ကျွန်တော်တို့အမှန်တရားဒီမိုကရေစီလူသားဆန်တဲ့ဘက်ကလူတွေအဲ့တော့ကျွန်တော်တို့လူသားဆန်တဲ့ဘက်အလဲရလူတွေရဲ့လူဘဝတွေဥချနေတယ်လို့မဖြစ်နေဘူးလားပြောချင်တာကအဲ့တော့တယောက်တည်းခေါင်းဆောင်ဖြစ်တဲ့ဒီအာဏာရှင်ကတယောက်တည်းဆုံးဖြတ်တာဖြစ်တဲ့အတွက်ပြရတယ်ကျွန်တော်တို့ဘက်မှာလူများတဲ့ခါကျတော့အခါတလေကြာရင်စဉ်းစားတာအုံနောက်တွေပိုကောင်းတာတော့လက်ခံတယ်ဒါပေမဲ့စဉ်းစားဆုံးဖြတ်တဲ့ခါမှာအမြဲတမ်းကြားတယ်ဒီမိုကရေစီနဲ့သဘောတရားညှိနှိုင်းယူရတာဒါပေမဲ့ဦးလောလောဆယ်ဒီမှာဥပြနေပါပြီလူကြီးတန်း40အဲ့ဒီတန်း40ဆိုတာလေခဏတော့စနစ်နှစ်ခုနဲ့ပြောရင်ကျွန်တော်တို့စနစ်နော်ကျွန်တော်တို့စနစ်ကိုယုံကြည်တဲ့လွတ်လပ်မှုကိုယုံကြည်တဲ့လူခွင့်ရေးကိုယုံကြည်တဲ့ငြိမ်းချမ်းစွာပြည်သူတွေစားတော့နေထိုင်နေအကြောက်တရားကင်းကင်းနဲ့နေတဲ့ပြည်သူတွေဘယ်အာဏာရှင်အမှအိမ်မှာတကားလာခောက်ပြီးအစင်လာစီစီမရတဲ့ပြည်သူတွေရဲ့ဘဝတန်း40ရဲ့ဘဝရုပ်ချီပြောင်းလဲသွားပြီဘယ်သူကလာပြောင်းလဲတာလဲအာဏာရှင်ကရောက်လာတဲ့အဲ့ဒီစနစ်ကိုသူဘာလုပ်မလဲဦးမြန်မာပြည်မှာပြည့်တယ်လို့အစင်လာစစ်တော့မယ်စစ်ကြောရေးစကားတွေမှာဖမ်းတော့မယ်စီးတော့မယ်ပါဇက်ပိတ်တော့မယ်လူတွေလွတ်လပ်ခွင့်တွေပိတ်တော့မယ်လူတွေရဲ့လွတ်လပ်ခွင့်တွေကိုဖျက်ဆီးဖို့လာပြီအာဏာရှင်ကကျွန်တော်တို့ရဲ့လွတ်လပ်ခွင့်တွေကိုလာဖျက်ဆီးတာဒါဆိုရင်ကျွန်တော်လွတ်လပ်ခွင့်တွေကိုကာကွယ်မဲ့ခေါင်းဆောင်တွေကမ္ဘာခေါင်းဆောင်ဆိုတဲ့လူတွေကဘာကြောင့်ဒီဥစ္စာကြီးကိုအဖြစ်ခံလိုက်တာလဲအဲ့ဒါကနောက်ရှုတော့တစ်ခုရဲ့မိကုန်းတစ်ခုပါဒါနောက်ရှုတော့တစ်ခုရဲ့မိကုန်းပါအဲ့တော့မနေ့ကယူကရိန်းတာမတ်ကြီးကစစ်ပွဲတားဆီးရေးအတွက်ကုလသမဂ္ဂအရေးပေါ်ညီလာခံခေါ်တယ်ပူတင်ကစစ်ကြေညာပြီးမှခေါ်တယ်အဲ့ဒီမှာယူကရိန်းသမ္မတကြီးကယူကရိန်းတာမတ်ကြီးကလင်းညုံငေါက်ထိုးပြီးမြန်မာလိုပြောရင်ကတော့လူမျိုးကောစီဥက္ကဋ္ဌရုရှားတာမတ်ကြီးငေါက်ပြောတာမင်းတို့ဒီမှာစစ်ပွဲလုပ်ဖို့အတွက်ဒီအစည်းအဝေးခေါ်တာစစ်ပွဲကဖြစ်နေပြီဘာလို့လဲဒီအစည်းအဝေးခေါ်ပြီးတော့မင်းတို့ကိုယ်စစ်ပွဲကိုဖန်တီးပြီးစစ်ကြည်ကြပြီးမှစစ်ပွဲတားဆီးရေးပဲခေါ်တယ်တခြားနိုင်ငံတခြားဒီလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံများလည်းစဉ်းစားပြီးပါအောင်ဆိုတော့မနေ့ကတော်တော်ပြည့်ပြည့်တက်တိုင်ကုလသမဂ္ဂလုံခြုံရေးကောင်စီမှာဖြစ်တာအဲ့တော့စဉ်းစားကြရမယ်ဒါပေမဲ့သမ္မတဘိုင်ဒန်ကအပြောဆွဲကြီးလို့ပြောမယ်ဆိုရင်လေမနေ့ကကျွန်တော်တို့သမ္မတဒေါ်နယ်ထရမ့်ပြောတဲ့စကားဘုစိတ်ဝင်စားဖို့ကောင်းတယ်ဟာတဲ့ပူတင်ကားတဲ့ဟိုနိုင်ငံကိုတဲ့လွတ်လပ်တဲ့နိုင်ငံကြီးကြီးညာလိုက်ပြီပူတင်က very very genius ပဲအလွန်ဉာဏ်ကြီးရှင်ပဲသူ့ကြောင့်ကောင်းပြီတယ်သူက very savvy လို့သူကတော့ SAVVY အလွန်အမ်တန်လိမ်မာတဲ့လူတော်တဲ့လူဆိုပြီးတော့ချင်းမောတယ်အဲ့ဒါဒေါ်နယ်ထရမ့်ရက်တည်ချက်ပဲအဲ့တော့သူရှိရင်လေလုံးမယ်လို့တော့မထင်နဲ့အောင်ကျွန်တော်ပြောချင်တာကအခုအနောက်ကဘာကိုကျူးကျော်နေတဲ့ကျူးကျော်သူကို genius လို့သူကိုယ်တိုင်သုံးနေတယ်သူပါဇက်ကသုံးတာပါပါဇက်နဲ့ interview ပါအဲ့ဒီဗီဒီယိုတွေအများကြီးတက်နေပါပြီကျွန်တော် Facebook မှာလည်း share ထားပါတယ်ပြီးတော့ survey ဆိုပြီးတော့အလွန်အမတန်တစ်တော်တဲ့လူဆိုပြီးပြောတယ်ပြောချင်တာကသူလည်း Republican ပဲလေ Republican လည်းဒီလိုနေရာမှာဘယ်လိုရှင်းမှာလဲပြောစရာကအများကြီးပြောစရာရှိတယ်အဲ့တော့အခုဖြစ်စဉ်ကိုကြည့်ရင်ဘာဆက်ဖြစ်မလဲဘယ်လောက်ထိလုံးမလဲအဲ့ဒီဆက်ဖြစ်ဖို့အတွက်ကျွန်တော်တို့ဒီ session တွေသွားတာတို့ပြောတော့ကမ္ဘာပေါ်မှာ finance war ဖြစ်ပြီစီးပွားရေးစစ်ပွဲကြီးဖြစ်ပြီရုရှားနိုင်ငံကိုအထီးကျန်အောင်လုပ်မယ်ရုရှားနိုင်ငံကိုအနောက်နိုင်ငံဈေးကွက်နေကျွန်တော်ပြောသလိုမောင်းထုတ်မယ်ဒါကျွန်တော်လက်ခံတယ်ရုရှားနိုင်ငံကို
နောက်နိုင်ငံကနေအနောက်နိုင်ငံဈေးကွက်ကနေမောင်းထုတ်မယ်ရုရှားစီးပွားရေးကို export import လုပ်ပြအောင်သူတို့တက်နိုင်ငံများနီးနဲ့တားမယ်ဒါလက်ခံတယ်ဒါရေရှည်မှာရုရှားပြုတ်ပွဲပါဒါပေမဲ့လောလောဆယ်မှာတော့ဒီစစ်ပွဲတွေယူကရိန်းပြည်သူတွေကပေးဆက်ရမှာဖြစ်နေအဲ့တော့ယူကရိန်းနိုင်ငံကလည်းဦးတောင်းဆိုတာသူ့နိုင်ငံကိုသူကာကွယ်မယ်သူ့ကိုလက်နက်ပေးပါဗမာပြည်ဖြစ်တဲ့အတိုင်းပဲနီးပညာတွေပေးပါပြီးတော့ယူကရိန်းစီးပွားရေးကိုအကာအကွယ်လုပ်ဖို့အတွက်ငွေကြေးအကူအညီပေးပါစီးပွားရေးအကူအညီပေးပါအဲ့တော့လောလောဆယ်ကတော့အခုစစ်ဖြစ်တာအခုဆိုရင်တို့တင်ညာလိုက်တာအခုဆိုရင်9နိုင်10နိုင်ရှိပါပြီသူတို့ရဲ့နီးပညာအရဘယ်လောက်ထိဒါသူအင်အားနဲ့တဖြည်းဖြည်းချေတူလာပြီသူမှရှိတဲ့ဒီအင်အားအပြည့်နဲ့တုံးပြီးတော့ဘယ်လောက်မြန်မြန်သူသိမ်းဖို့ကြိုးစားမလဲပြီးတော့အမေရိကန်သမ္မတကစဉ်းစားစရာအများကြီးရှိတယ်နော်အမေရိကန်သမ္မတကအဲ့ဒီယူကရိန်းဘေးနိုင်ငံမှာရှိတဲ့အရှေ့ဥရောပနိုင်ငံများကိုစစ်သားတွေထပ်လွှတ်မယ်လို့ဆုံးဖြတ်ခြင်းဒီယူကရိန်းမကြခင်ကြတော့မယ်ဆိုလို့ဆိုတဲ့သဘောမတက်ရောက်နေဘူးလားအဲ့တော့ဒီယူကရိန်းဒီကယ်လို့ကြပြီဆိုရင်အဲ့ဒီယူကရိန်းမှာရှိတဲ့ပြည်သူတွေအားလုံးထွက်ပြေးနိုင်တဲ့လူကတော့လွတ်သွားမှာပေါ့လူတိုင်းနေဆက်တွေကိုပြေးနိုင်တာမဟုတ်တာကြံခဲ့တဲ့လူတွေကတော့အာဏာရှင်လက်အောက်ထဲရောက်ပြီပေါ့တိဆောက်ထားတဲ့သူတို့ရဲ့အဆောက်အဦတွေအားလုံးပျက်စီးပြီပေါ့အဲ့တော့အာဏာရှင်ကြီးအုပ်ချုပ်ပြီးဖြစ်တဲ့အတွက်ဒီမိုကရေစီစနစ်ကိုပြောတဲ့လူတွေအကုန်လုံးဖမ်းပြီးစီးပြီးနှုတ်ပိတ်ပြီးအကျဉ်းချမှုတွေအကြီးအကျယ်ဖြစ်ပြီးပေါ့အဲ့တော့ကမ္ဘာကောင်းဆောင်များဘာဆက်ဖြစ်မလဲဆိုတာကျွန်တော်လည်းမသိပါဘူးလို့တော့လေသူတို့ဆက်ရှင်နေချမှာတော့သေးကြတယ်သူတို့စစ်ရေးရတုတ်ပြန်ဖို့ကဘယ်အချိန်မှာသူတို့စစ်ရေးရဝင်ပါမလဲဆိုတာလေစိတ်ဝင်စားစရာကောင်းပါလေအဲ့တော့အမေရိကန်နဲ့ NATO EU နိုင်ငံများရဲ့ခေါင်းဆောင်များရဲ့ဆုံးဖြတ်ချက်ပါပဲပြောချင်တာကယူကရိန်းကိုအကြခံမလားအကြမခံဘူးလားကျွန်တော် UK ဝန်ကြီးချုပ်ကတော့ယူကရိန်းနိုင်ငံပြည်သူများနဲ့အတူတူရှိနေပါတယ်လို့ပြောတဲ့အတွက်ယူကရိန်းကိုအကြမခံဘူးယူကရိန်းနိုင်ငံကခုခံနိုင်တဲ့အင်အားရှိတယ်လို့သူတို့ကပြောချင်တာလားတို့ဒီမို့ယူကရိန်းနိုင်ငံကပြန်လည်ခုခံနေတဲ့အချိန်ပဲခဏလေကြောင်းရေကြောင်းဆိုင်ပါအဲ့ဒါဒီအားလုံးကို NATO နဲ့ American UK စစ်တပ်တွေကဝိုင်းတိုက်ပေးမှာလားပြီးတော့ယူကရိန်းနိုင်ငံရဲ့ကောင်းကင်ယံကို NATO ကဆောက်ရှောက်ပေးမှာလားအခုစောစောကပြောတဲ့သတင်းများအရတော့ယူကရိန်းနိုင်ငံနယ်စပ်ကောင်းကင်ယံမှာ NATO လေပြန်တွေလည်းကင်းထောက်ပြန်နေတယ်အမေရိကန်လေပြန်တွေလည်းကင်းထောက်ပြန်နေတယ်ပြောချင်တာက NATO ဒီယူကရိန်းရဲ့ air space ကိုဝင်လာမဲ့ရုရှားလေပြန်တွေကို NATO ကဝိုင်းပစ်ပေးမှာလားတခါရုရှားကပြစ်လာမဲ့တာဝေးပစ်ဒုံးကြီးတွေရှိတယ်တာဝေးပစ်ဒုံးကြီးတွေကိုဒုံးကြီးကာကွယ်စနစ်တွေအလုံးလောက်အမေရိကန်နဲ့အနောက်နိုင်ငံတွေကချပေးမှာလားတကယ်လို့အဲ့ဒီဒုံးကြီးတွေပြစ်လာရင်သူတို့ကဝိုင်းပြန်ပစ်ပေးမှာလားအဲ့ဒါတွေကတော့ဘယ်အချိန်မှသူတို့ပြစ်မှာလဲအခုတည်းကစနေပြီလားပြောချင်တာကအနောက်နိုင်ငံများဖြစ်တဲ့အမေရိကန်နဲ့ NATO UK ကနေဒါဩစတြေးလျတပ်တွေကမကြေညာဘဲနဲ့နောက်ကွယ်ကတကယ်ဝိုင်းလုပ်ပြီးနေပြီလားဆိုတဲ့မိကွန်းကျွန်တော်မသိဘူးသူတို့လည်းပြောမှာမဟုတ်ကျွန်တော်တို့ကအပြစ်တင်မစောဖို့လိုတာတခုကသူတို့အခုကို CN ကပို့တဲ့သတင်းတခုအရဆိုရင်ယူကရိန်းကောင်းကင်ရဲ့ဘော်ဒါတွေမှာဥမာ NATO ဘော်ဒါတွေမှာအားလုံးအမေရိကန်ထောက်လှမ်းရေးလေပြန်တွေအကုန်ပြန်နေတယ်ပြောချင်တာက NATO ထောက်လှမ်းရေးလေပြန်တွေပြန်နေတယ်ပြောချင်တာကယူကရိန်းစစ်တပ်ကိုတစ်ဖက်တစ်လမ်းကအကူအညီပေးနေပြီလားမဟုတ်သူတို့နောက်ကွယ်ကနေဝိုင်းတိုက်ပေးနေပြီလားဘယ်သူမှမသိဘူးအဲ့တော့ဘယ်ချိန်မှာဘယ်လိုလုပ်မလဲဘယ်သူမှမသိဘူးခါတာကတော့ညံကြီးရှင်ကျွန်တော်တို့ရဲ့ခေါင်းဆောင်များကိုပဲကျွန်တော်တို့ကပုံပြီးအားရမှာပဲကျွန်တော်မြင်ကတော့ကျွန်တော်တို့ရဲ့ခေါင်းဆောင်များကျွန်တော်တို့အစိုးရများလုပ်ရက်ကိုပဲကျွန်တော်တို့ကတော့ထောက်ခံရမှာပဲသူတို့အတက်နိုင်ဆုံးလုပ်ပြီးမယ်လို့ပဲကျွန်တော်တို့ကယုံကြည်ရမှာပဲ
ကိုအစိုးရပဲကိုရောမှာဒါပေမဲ့ပွင့်လင်းမြင်သာတဲ့အစိုးရတွေဖြစ်တဲ့အတွက်ဒီသတင်းဌာနတွေကလည်းတည်တည်သူတို့ကြီးညာမှာပဲအဲ့တော့ဆိုလိုချင်တာကအခုအနေထားရတော့ရုရှားကစတိုက်လိုက်ပြီးဖြစ်တဲ့အတွက်ဆုံးရှုံးမှုတွေရှိပြီးယူကရိန်းတနိုင်ငံလုံးမကျသွားရအောင်ယူကရိန်းပြည်သူတွေဒုက္ခအကြီးကျယ်မရောက်ရလေအောင်ပြောချင်တာကစစ်ဘေးဒုက္ခတွေဖြစ်တဲ့ဒီဒုက္ခတွေအခက်ခဲရတော့ဖြစ်မှာပဲအမေရိကန်ဘက်ကနေတိုးဘက်ကဝိုင်းတိုက်လေဖြစ်မှာပဲနှစ်ဖက်စစ်တိုက်ပြီးဆိုရင်ရသပြည်သူတွေကတော့ဒုက္ခရောက်မှာပဲအဲ့ဒါကိုရည်ရွယ်ပြီးတော့သူကပြောနေတာလားအဲ့တော့ကဘာကိုဥဆောင်နေတဲ့နေတိုးကြီးနဲ့ကျွန်တော်အနောက်နိုင်ငံခေါင်းဆောင်များကပြန်လဲတုတ်ပြန်မဲ့စီရေးပလန်မရှိဘဲနဲ့တော့မနေပါဘူးမပြောတာပဲလို့ရှိမယ်လို့ကျွန်တော်ကယူဆတယ်ဒါနောက်ဆွေးတော့တစ်ခုပါအဲ့တော့ဘယ်ချိန်မှာဘယ်လောက်ထိတုတ်ပြန်မလဲပဲသူတို့ကြည်နေတာပြောချင်တာကစောစောကပြောသလိုအမေရိကန်နဲ့နေတိုးတပ်တွေကိုယူကရိန်းကိုမပို့ပဲရုရှားကတရားဝင်လိုင်းတစ်ခုကိုကြော်လာပြီးမှရုရှားအမှားဖြစ်အောင်ရုရှားကိုထောင်ဖမ်းထားတဲ့ပုံစံနဲ့ဟပေးထားပြီးမှအခုမှသူတို့ပြင်းပြင်းထန်ထန်ပြန်တုတ်ပြန်มาလားဆိုတာလေကျွန်တော်တို့မသိသေးပါဘူးအဲ့တော့ဘယ်လိုမှကျွန်တော်တို့ခံမှန်းလို့မရပါဘူးအဲ့တော့ဒေသတစ်ခုကတော့အာဏာရှင်များကကျွန်တော်တို့ရဲ့လွတ်လပ်နေမှုတွေကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်တို့ဥလွတ်လပ်နေနေတယ်ဥကျွန်တော်ဒီအိမ်မှာကျွန်တော်လွတ်လပ်နေနေတယ်ကျွန်တော်လိုပဲမနေ့ကလွန်ခဲ့တဲ့9နိုင်ရ9နိုင်ရအချိန်ထိယူကရိန်းနိုင်ငံသားတွေလွတ်လပ်နေနေတယ်လွတ်လပ်သူတို့သွားလာနေတယ်လွတ်လပ်ပန်းနေနေတယ်သူတို့လွတ်လပ်စီးပွားရေးလုပ်နေငင်းချမ်းစွာနေတဲ့ဘဝတစ်ခုတိဆောက်ထားတဲ့ဘဝတစ်ခုအာဏာရှင်များကဖြစ်စီကြိုးစားတာပြောချင်တာကအဲ့ဒီစနစ်ရနေနေတာကိုကြည့်မရဘူးငါစနစ်ရပဲအာဏာရှင်ပဲအုပ်ချုပ်မယ်ဘီရင်ပဲအုပ်ချုပ်မယ်ပြည်သူတွေလွတ်လပ်လို့မရဘူးပြည်သူတွေဆိုတာအာဏာရှင်များကမကြိုက်ရင်ဖမ်းနိုင်စီးနိုင်ထောင်ချနိုင်နှိပ်စက်နိုင်နှိပ်စက်ခံပြည်သူဆိုတာကြုံလိုပဲနေရမယ်အာဏာရှင်များရဲ့သဘောတရားအရအာဏာရှင်များအချိန်ကြီးခေါ်ပြီးဖမ်းလို့ရမယ်အာဏာရှင်များအချိန်ကြီးလာပြီးရိုက်လို့ရမယ်ထုတ်လို့ရမယ်တောင်းလို့ရမယ်အဲ့ဒါမျိုးပုံစံနဲ့ပဲနေရမယ်ဆိုတဲ့ဟာကိုအတင်းအကျပ်အာဏာရှင်များကမိမိရဲ့အိန္ဒိယချင်းနိုင်ငံများကမ္ဘာနိုင်ငံများကိုတုတ်သွင်းဖို့ကြိုးစားတာပဲအဲ့တော့ဆိုလိုချင်တာကအခုမျိုးတော်ကိုကြတော့ရုရှားဒုံးရန်ကကာကွယ်ပေးပါတယ်ကျွန်တော်သိသလောက်မျိုးတဲကိုတော့မကြသေးပါဘူးဒုံးကြီးတွေမကြသေးပါဘူးအခုပြစ်ချလိုက်တဲ့လေပြန်တွေလည်းမျိုးတော်တော်ရဲ့မှာလို့လည်းပြောနေပါတယ်ဒါပေမဲ့အဲ့ဒီစစ်တရင်ကိုအတိအကျဘယ်သူမှမထုတ်ပြန်ဘူးယူကရိန်းအာမီကလည်းစစ်တရင်ကိုမကြေညာဘူးအမေရိကန်ကလည်းမကြေညာဘူးအခုဒါသတင်းတောက်တွေကခန့်မှန်းပြီးပြောနေတာအခုဖြစ်ပြနေတာကစစ်ရေးသတင်းကိုဘယ်ဘက်ကမှအတိအကျမထုတ်ပြန်ဘူးဒါပေမဲ့တေချာတစ်ခုကတော့မျိုးပေါ်မှာလေပြန်ကြီးပြန်သွားတာတွေ့တယ်ပြက်ကျသွားတာတွေ့တယ်ဘယ်သူပြစ်ချလိုက်မှန်းလဲဘယ်သူလေပြန်မှန်းလဲဘယ်သူမှလည်းမသိဘူးပြောချင်တာကဟိုကနိုင်ပိုင်းတွင်းမဲ့ရှိသေးတာဖြစ်တဲ့အတွက်အခုဆိုရင်ဒါစတဲ့အချိန်ကမနေ့9နာရီဆိုတော့အခုဆိုရင်10နာရီရှိသွားပြီပေါ့အဲ့တော့10နာရီအတွင်းမှာဖြစ်တဲ့အတွက်ဘယ်သူမှအတိအကျမသိပါဘူးဘာဖြစ်နေလဲဘယ်သူမှမသိပါဘူးဒါပေမဲ့အနောက်နိုင်ငံမီဒီယာများကတော့ပြည်သူတွေသိဖို့အတွက်သူအသက်ဆွဆံပြားနဲ့တော့ရိုက်ပြနေတာပါဒါကြောင့်သူတို့ရှေ့တန်းအောင်တော့မရိုက်ရဲပါဘူးသူတို့အဝေးကနေပဲရိုက်ပြနေတာပါဒါကြောင့်သူတို့ပြည်သူတွေရဲ့ဆန္ဒတွေကိုပဲရိုက်ပြနေတာပါအဲ့တော့မြန်မာလိုပြောရရင်တော့ဒါအကဲစမ်းပွဲတစ်ခုပါပဲအကဲစမ်းပွဲတစ်ခုလို့ပဲကျွန်တော်တို့ယူဆရမယ်အဲ့တော့ဖြစ်ပြနေတာအားလုံးဘယ်လောက်ထိဘယ်အတိုင်းတာမှာဘယ်ချိန်မှာရက်သွားမလဲဘယ်သူမှမသိပါဘူးဒါပေမဲ့
substitution then. Let's see how it affects the match. Favouring the short one. ခံပါတယ်ကြာဆုံးမယ်ဆိုတာလက်ခံပါတယ်အခုဒီ EU ဥက္ကဋ္ဌကြီးကြီးညာလိုက်တယ်လို့ပဲဘန်နာရေးစစ်ပွဲဖြစ်ပြီး financial war ဖြစ်ပြီးအဲ့ဒါအချိန်တစ်ခုယူရမှာပါတော့အဲ့ဒီအချိန်မှာယူကရိန်းမကြအောင်သူတို့တောက်ခံနိုင်မှာပါဒါပေမဲ့သေချာတစ်ခုကတော့ပျက်စီးဆုံးရှုံးမှုအများကြီးဖြစ်မှာဒါကြောင့်လဲ UK ဝန်ကြီးချုပ်လည်းပြောနေတယ်အလွန်အမတန်ကြီးမားတဲ့စစ်ဘေးကြီးတစ်ခုကပ်ဘေးကြီးတစ်ခုကြုံရပြီပြောချင်တာကလူတွေအမြောက်များသေးဆုံးတော့မှာ Well, the final whistle approaching, and this has certainly been an away day to remember. အဲ့တော့လူတွေအမြောက်များသေးဆုံးတော့မှာအဲ့တော့အဲ့ဒါကိုဘယ်လိုမှတားလို့မရဘူး GPS နဲ့ပြည့်စည်တဲ့ Ukraine မနဲ့ငါလာကြီးဟုတ်ပါတယ်ဘာလို့ဆိုတော့ cyber attack တက်လုပ်တာဘူး cyber attack လုပ်တဲ့အတွက် telephone line တွေလည်းအကုန်ပြတ်နေပြီအဲ့ဒါကြောင့် cyber war ကလည်းအရေးကြီးတာလေ အဲ့တော့ကျွန်တော်တို့ကဒါသူတို့ရဲ့စဉ်းစားဆုံးဖြတ်ချက်ကိုပဲစောင့်ကြည့်ရမှာပေါ့နော်အဲ့တော့အဓိကကလူတွေအများကြီးဒုက္ခရောက်မှာအဲ့ဒါကိုမဖြစ်စေချင်တာအဲ့တဲ့အတွက်ဥရောပ order ကမ္ဘာ order တွေကမ္ဘာကြီးကိုနှုံးတွေစံကြီး order တွေဥပဒေတွေနဲ့ rule လုပ်နေတာပြောချင်တာကကုလသမဂ္ဂဆိုတာပြည်ညံဆိုတာတန်နိုင်ငံနဲ့တန်နိုင်ငံကိုစာချုပ်တွေချုပ်ထားပြီးစာချုပ်များအရာကမ္ဘာကြီးကိုထိချုပ်ထားတာဒါပေမဲ့အဲ့ဒီထိချုပ်ထားတဲ့ကမ္ဘာကြီးကိုအဲ့ဒီထိချုပ်ထားတဲ့ကမ္ဘာကြီးကိုကျွန်တော်ထင်တယ်အဲ့ဒါဒီမောလူတယောက်ကရေးတာမဟုတ်ဘူးခင်ဗျာကျွန်တော်ထင်တာသူတို့ဘက်ကဟုတ်ကဲ့ကျွန်တော်လုပ်လိုက်ပါပြီကျွန်တော်ထင်တယ်ရေးတာမဟုတ်ဘူးခင်ဗျာသူတို့ဘက်ကအခုလိုပေါ့ cyber ပုံစံနဲ့ထည့်ထားတာ US က NATO နဲ့ကြည်နေတာမဟုတ်ပါဘူး US နဲ့ NATO ကလည်းကျွန်တော်ပြောသလိုပေါ့တစ်ခုချင်းသူတို့စဉ်းစားနေတာပါဒါပေမဲ့သူတို့မှလည်းပြန်တုတ်ပြန်မဲ့နည်းလည်းမရှိစရာအကြောင်းမရှိပါဘူးသူတို့ကမပြောသေးတာပဲရှိမှာပေါ့ကျွန်တော်တို့ကစောင့်ကြည့်ရမှာပေါ့ဒါပေမဲ့စစ်ပွဲတစ်ခုစပြီးဖြစ်တဲ့အတွက်ဆက်ချင်းကတော့ဆုံးရှုံးမှုတွေမိလောင်မှုတွေဘုံကျဲတာတွေဖြစ်တဲ့တော့ခံစားရမှာပေါ့ဒါပေမဲ့ကျွန်တော်တို့ကပိတ်ပြီးတော့လည်းအစောတလင်ဝေဖန်လို့လည်းမရသေးပါဘူးအနေထားတစ်ခုကိုကျွန်တော်စောင့်ကြည့်ကြတာဟုတ်ကဲ့ message boost လို့ပုံစံမှာအဲ့လို message boost လို့ပုံစံနဲ့လုပ်နေတဲ့ပုံစံမှာဒါကြောင့်ကျွန်တော်ပန်းလိုက်ပါမနေ့ကကျွန်တော်ပြောသလိုမြန်မာပြည်အနေထားကောင်းလာနိုင်လားဆိုတော့မြန်မာပြည်အနေထားရတော့ကျွန်တော်အမြင်ပြောရရင်တော့ကျွန်တော်တို့အခွင့်အရေးအသုံးချတတ်ရင်အဲ့ဒီအခွင့်အရေးကိုမှန်မှန်ကန်ကန်အသုံးချတတ်ရင်ကျွန်တော်တို့ရဲ့အခွင့်အရေးကောင်းတွေအများကြီးရှိပါတယ်ကျွန်တော်တို့ဘက်ကခေါင်းဆောင်များကမှန်မှန်ကန်ကန်ကိုယ့်အတွက်လိုအပ်မဲ့ကောင်းမဲ့အရာတွေရွေးပြီးတော့မရရအောင်ကြိုးစားနိုင်ရင်ကျွန်တော်တို့အခွင့်အရေးကောင်းပါတယ်ကမ္ဘာပေါ်မှာအာဏာရှင်တွေကိုကမ္ဘာနိုင်ငံများအားလုံးကပြောချင်တာကမလိုလားတော့ဘူးဆိုတာမဆာပူတင်ကကျွန်တော်တို့ကိုစားတစ်ကမ္ဘာလုံးကိုပြသပေးလိုက်တာပဲ။အော်ကျွန်တော်တို့နိုင်ငံမှာမတရားခံနေရတာအာဏာရှင်တွေမတရားလုပ်နေရဆိုတာအခုဒီနိုင်ငံမှာယူကရိန်းပြည်ပခါနဲ့ပတ်သက်ပြီးတစ်ကမ္ဘာလုံးကိုသွားသလိုပဲကျွန်တော်နိုင်ငံမှာလည်းဖြစ်နေတာဆိုတာကမ္ဘာနိုင်ငံများအားလုံးကလက်ခံပြီးသားဖြစ်ပါပြီ။အဲ့တော့ဆိုလိုချင်တာကကျွန်တော်နိုင်ငံအတွက်လည်းကောင်းနိုင်ပါလေ။ပြောချင်တာကအဲ့တော့ငကူတွေကကျွန်တော်တို့တယောက်တည်းကိုယ့်အကူရင်ဆိုင်နေရနေပြီးတော့ကဘာလုံးဆိုင်ရာရင်ဆိုင်မှုရအဲ့ဒီကဘာကြီးရနေပြီးတော့ကျွန်တော်တို့ရဲ့ဒီမိုကရေစီဘက်တော်သားများကနေအကူအညီအများကြီးရနိုင်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူများကလည်းယူကရိန်းပြည်သူများလိုပဲ freedom နဲ့လွတ်လပ်တဲ့ကဘာကြီးမှာနေခြင်းနဲ့ဆိုတာကိုပြသထားပြီးဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်တို့ခိုင်ခိုင်မာမာရက်တည်ထားရင်ယူကရိန်းနိုင်ငံအောင်ပွဲခံတာနဲ့အတူကျွန်တော်တို့လည်းအောင်ပွဲခံရမှာပါအဲ့တော့အနေထားကတော့သူတို့ကတော့နိုင်ငံကြီးဖြစ်တဲ့စစ်ပွဲကျွန်တော်ကတော့ခုပြည်တွင်းမှာကိုယ့်အကူဖြစ်တဲ့စစ်ပွဲဖြစ်တော့ကျွန်တော်တို့ကပို့ပြီးတော့လင်းလင်းမြဲမြဲနဲ့နိုင်ပါတယ်ဒါပေမဲ့တေချာတခုကအဲ့လိုနိုင်ဖို့အတွက်အခုယူကရိန်းအနေထားရပဲကြည့်စစ်ရေးကိုရင်ဆိုင်ဖို့အမားရင်ဆိုင်ဖို့ကိုယ့်ဘက်မှာလည်းအင်အားလိုပါတယ်
အဲ့တော့ကျွန်တော်တို့မှလိုတဲ့အင်အားကိုကျွန်တော်တို့ဖန်ဖန်ကန်ကန်နဲ့မြန်မြန်ဆန်ဆန်တီးဆောက်နိုင်ဖို့အကူအညီတွေရဖို့စီလုံးကြဖို့ညီညွတ်ကြဖို့အခုယူကရိန်းသမ္မတကြီးပြောသလိုလူတိုင်းကိုလက်နက်ထုတ်ပေးနိုင်ဖို့ယူကရိန်းသမ္မတကကြေညာပါပြီစစ်မှုထမ်းနိုင်တဲ့လူတွေအားလုံးလက်နက်လာထုတ်ပါတဲ့သူတို့လက်နက်ထုတ်ပေးမယ်တဲ့အဲ့ဒါမျိုးဒါကျွန်တော်နိုင်ငံမှာလဲလှုပ်လိုက်နိုင်ရင်ကျွန်တော်တို့လည်းနိုင်ပြီပေါ့အဲ့တော့တစ်ဖက်ကရန်သူကိုအင်အားမကောင်းအောင်ရန်သူကိုအမြဲတမ်းခွဲထားဖို့အတွက်လေကမ္ဘာနိယာမအတိုင်းလုပ်ရမှာဖြစ်တယ်လို့ကျွန်တော်တို့ကလေဟိုပါတယ်ဒီမှာတင့်ကားတွေခုပဲအဓိကတော့တင့်ကားတွေဝင်လာတာပါအဲ့တော့ဒီတစ်ဖက်ကပြဿနာကဒီဝင်လာတဲ့တင့်ကားတွေကသူပြန်မဆုတ်မချင်းမဆုတ်တော့ဘူးလေအဲ့တော့သူတင့်ကားတွေဝင်လာတာကိုလည်းမဝင်လာနိုင်အောင်မတားနိုင်ဘူးအဲ့ဒါကအမှန်တမ်းစဉ်းစားစရာအဲ့တော့တစ်ဖက်ကရန်သူကိုမစုစည်းနိုင်အောင်ခွဲထားဖို့အတွက်ကျွန်တော်တို့ဘက်ကလည်းမဟာဗျူဟာမြောက်အကြစဉ်းစားမှုလိုပါတယ်အဲ့တော့ကမ္ဘာမှာရန်သူဖြစ်တဲ့တရုတ်နဲ့ရုရှားကိုတော့သူတို့ခွဲဖို့သူတို့ကြိုးစားမယ်အခု session ကိစ္စဟာfull session လောက်လိုက်ခြင်းဒီတရုတ်နဲ့ရုရှားကိုအမေရိကန်နဲ့အနောက်နိုင်ငံများက21ရာစုနီးနဲ့ခွဲဖို့ကြိုးစားတာပဲ1992ခုနှစ်မှာသမ္မတနေစင်နဲ့ဟင်နရီကစ်ဆင်ဂျာကတရုတ်နဲ့ရုရှားကိုခွဲခဲ့တယ်လို့ပဲအခု full session ဟာတရုတ်နဲ့ရုရှားကိုခွဲဖို့အတွက်အနောက်နိုင်ငံကြီးများကကြိုးစားတဲ့ခြေလှမ်းတစ်ခုလို့ကျွန်တော်ကတော့ယုံကြည်တယ်ပြောချင်တာက full session ဖြစ်တဲ့အတွက်တရုတ်ကရုရှားကိုကူညီရင်တရုတ်ကပါ session ကျေပါဝါမှာဘူးတော့တရုတ်နိုင်ငံရဲ့အနေအထားအရစီးပွားရေးအရအနောက်နိုင်ငံများကိုကန်ဖို့ဆိုတာမဖြစ်နိုင်သေးဘူးဒါအရက်စကားပြောတာတရုတ်နိုင်ငံရဲ့ထုတ်ကုန်များအားလုံးဒီအနောက်နိုင်ငံကိုပဲပို့နေရတယ်အဲ့တော့ရုရှားနိုင်ငံရဲ့ထုတ်ကုန်က gas တစ်ခုပဲရှိတာရုရှားနိုင်ငံကဒါပစ္စည်းမှမရှိဘူးပြီးတော့ရုရှားနိုင်ငံကိုသွားမယ် import တွေအားလုံးပိတ်မှာအဲ့တော့တရုတ်နိုင်ငံကလည်းသူ့ရဲ့အဓိကထုတ်ကုန်အားလုံးဒီအနောက်နိုင်ငံဥရောပနဲ့အမေရိကနဲ့ရောင်းနေရတာပြီးတော့သူ့ရဲ့ import တွေအားလုံးလည်းအနောက်နိုင်ငံများပဲလာတာဖြစ်တဲ့အတွက်အဲ့တော့အဲ့ဒီ full session ကိုသူတို့ပြောတဲ့အတိုင်း finance war ကိုဒီဘဏ္ဍာရေးစစ်ပွဲကိုတကယ်ဒီညမှာဥရောပခေါင်းဆောင်များအမေရိကန်သမ္မတ UK ယူကရိန်း sorry ဩစတြေးလျနဲ့ဂျပန်တို့ကတကယ်လုပ်ပြီးဆိုရင်တော့အဲ့တရုတ်နဲ့ရုရှားကိုခွဲလိုက်ခြင်းတရုတ်ကိုပြီးရွေးချယ်လိုက်တာအဲ့တော့အဲ့ဒါကလည်းကျွန်တော်အမြင်ပြောရရင်တော့ရေရှည်မှာအောင်မြင်မှာဘာသာနိုင်ငံကအခုလက်ရှိတဲ့အနေအထားရတော့သူ့မှာအင်အားရှိတယ်မှန်တယ်ရေရှည်မှာသူ့မှာရည်တည်ဖို့ဝင်မရှိတော့ဘူးဆိုရင်သူပြိုလဲမှာပဲအဲ့တော့ယူကရိန်းနိုင်ငံကိုသူတင့်ကားတွေဝင်လာပြီးတော့သူတက်ဆွဲလာလို့ရမယ်သူဘာမှဆက်လုပ်လို့မရဘူးယူကရိန်းကလည်းသူနိုင်သလောက်ခုခံပါပဲဒါပေမဲ့ယူကရိန်းမြို့ကြီးတွေကမြို့ပြည်ဖြစ်တဲ့အတွက်တိုက်တာအဆောက်အဦတွေအများကြီးဖြစ်တဲ့အတွက်ဒီလူတွေကတော့ဒုက္ခရောက်နိုင်တယ်အဲ့ဒီအတွက်လည်းပိုလန်နယ်စပ်ကနေဆင်းဥရောပကိုသွားမယ်ဆိုရင်ဥရောပကလည်းခိုးလုံဝေးပေးမှာအမှန်ပါပဲဒီအတွက်လည်းသူတို့ပြင်ဆင်နေပါတယ်အဲ့တော့အဲ့ဒီအနေထားကနေပြီးတော့ကျွန်တော်တို့ပြည်သူတွေကလည်းဒေသမှန်မှန်ကန်ကန်ကိုအသုံးချဖို့လိုပါတယ်အာဏာရှင်တွေကြဆုံးကန်စပြီသူကတော့ beginning of the war သူရဲ့အာဏာချက်ထွင်ဖို့ပူတင်ကစတင်ခြေလှမ်းလှမ်းလိုက်ခြင်းဒီယနေ့မနေ့9နာရီမှာယူကရိန်းအချိန်မနေ့9နာရီမှာပူတင်ကရုရှားနယ်မြေတွေကိုစပြီးတော့ဒုံးကျည်နဲ့စပစ်လိုက်တယ်တင့်ကားတွေကျူးကျော်လိုက်ခြင်းဒီမြန်မာအာဏာရှင်များကသမ္မတဦးဝင်းမြင့်အိမ်ကိုမနေ့9နာရီမှာဝင်လာတဲ့အချိန်နဲ့အတူတူပဲသူ့ရဲ့ကြဆုံးကန်စပြီသူကတော့သူ့ရဲ့အာဏာချဲ့ထွင်ဖို့အတွက်သူစတယ်လို့သူ့ကိုယ်သူထင်ပေမဲ့လေအမှန်တော့ beginning of the end ပဲရုရှားအာဏာရှင်ပူတင်ရဲ့ကြဆုံးကန်စပါဒါပေမဲ့အဲ့ဒီကြဆုံးကန်စပြီဖြစ်တဲ့ beginning of the end ဖြစ်တဲ့အတွက်အဲ့ဒီ process ကြီးမှာတော့ထိခိုက်မှုတွေပေးဆက်မှုတွေကော့စီတော့ရှိတယ်ဒါပေမဲ့အဆုံးသတ်တဲ့နေ့မှာသူဒီကြဆုံးအောင်ဘာဖြစ်လို့လဲသူဒီအမှားတရားဖြစ်တဲ့အတွက်လူသားမဆန်စွာနဲ့အဓိကဒါကြောင့်ဘုရားကအပြင်ဘုရားထောက်ပြတယ်လူသားဆန်တယ်ဆိုရင်ဉာဏ် humanity ကိုကြည့်တယ်ဆိုရင်မေတ္တာတွေပြန်ရုပ်တော့လူသားမဆန်စွာနဲ့သူ့ရဲ့ဆုံးဖြတ်ချက်ကိုလူသားဆန်တဲ့ကဘာကြီးကဝိုင်းတိုက်ပါမှန်တယ်
ဒီနေ့တစ်ချိန်ကလည်းလူသားမဆန်ခဲ့တဲ့ဂျပန်စနစ်ဖက်စစ်စနစ်တွေဖြစ်တဲ့ဂျပန်အီတလီဂျာမနီဟစ်တလာတို့ကိုနာဇီတို့ကိုလူသားဆန်တဲ့ကဘာကြီးကဝိုင်းတိုက်တာပဲအဲ့တုန်းကလည်းအချိန်3နှစ်နဲ့5နှစ်အချိန်ယူရတာပဲအဲ့တုန်းကလည်းပြည်သစ်ကြီးကြာဆုံးသွားတယ်ပိုလန်ကြီးကြာဆုံးသွားတယ်ချက်ကြာဆုံးသွားတယ်နယ်သာလန်ကြာဆုံးသွားတယ်လူတွေအမြောက်အများအဲ့နာဇီဂျာမနီရဲ့ဖိနှိပ်မှုတွေနှိပ်စက်မှုတွေခံရတယ်ဂျပန်ရဲ့ဖိနှိပ်ခြိမ်းခြောက်မှုတွေတရုတ်နိုင်ငံလည်းခံခဲ့ရတယ်မြန်မာနိုင်ငံလည်းခံခဲ့ရတယ်တောင်ကိုရီးယားလည်းခံခဲ့ရတာပဲပြောချင်တာကအဲ့ဒီချိန်မှာတော့ပိတ်ဆက်မှုတွေတော့2နှစ်3နှစ်4နှစ်ပိတ်ဆက်လိုက်ရတယ်ရိုးတော်လေလူသားဆန်မဲ့ကဘာကြီးကပြန်နိုင်ပါပဲဒွန်ဘတ်ဒေသကြတာမဟုတ်ပါဘူးဒွန်ဘတ်ဒေသဆိုတာကျွန်တော်မနေ့ကပြောသလိုပဲငကိုတွေကဝနယ်လောက်ရှိတဲ့နေရာပါဒီရှမ်းပြည်နယ်ကိုတော့မကြသေးပါဘူးရှမ်းပြည်နယ်ကိုသူကသိမ်းဖို့အတွက်အပေါ်ကနေသူဖြတ်ပြီးဝင်နေပါလေအပေါ်ကနေဖြတ်လာနေပါလေကဘာလို့ပြောရင်တော့ရှမ်းပြည်နယ်ကိုသိမ်းဖို့အတွက်သူကချင်ကနေဖြတ်ဝင်တယ်ကချင်ကနေဖြတ်ဝင်ပြီးတော့ရှမ်းပြည်နယ်ကိုဆင်းနေတယ်ကချင်တောင်ပိုင်းကနေပြီးတော့ရှမ်းမြောက်ကနေစီသူပတ်ဝင်တယ်ဒီသဘောပါပဲမကြသေးပါဘူးဝိုင်းထားတဲ့သဘောပေါ့ပြီးတော့ဒီဘက်အောက်ကနေခရိုင်းမီးယားဘက်ကနေသူရေချောင်းပြစ်ကိုဒီနဲ့တောင်ပိုင်းကနေပြီးတော့သူပတ်ပြီးဝင်သူအဲ့လိုဝင်တာပေါ့နော်ပြီးဆက်ရတာတော့များပါတယ်ဒါအမှန်တရားပါဒုတိယကမ္ဘာစစ်ကြီးမှာလည်းတကယ်ပြီးဆက်ခဲ့ရတာပဲကျွန်တော်သိသလောက် UK တနိုင်ငံတည်းကကိုကျွန်တော် UK မှာဖတ်ထားတဲ့တမိုင်းရလူတပန်းခွဲနှစ်ပန်းလောက်ပြီးထားပါတယ်စစ်သားအင်္ဂလိပ်စစ်သားတပန်းခွဲနှစ်ပန်းပြီးထားပါတယ်ဥရပါတခုလို့ဆိုတန်း50ပြီးထားပါပါဒါဒီအကြောက်ဒါဒီလူသားကပ်ပြီးလို့ပြောတာလူသက်တွေများလည်းညီဆိုင်မဲ့ကပ်ပြီးကြီးပါအဲ့ဒီကပ်ပြီးကြီးဥဒါစာလုံးကြီးစတဲ့ဒါ beginning မှာတရုတ်ကထိုင်ဝမ်ကိုသိမ်းဖို့ကျွန်တော်အနေနဲ့တော့မဖြစ်နိုင်ဘူးလို့ထင်ပါတယ်ပူတင်စဉ်းစားပုံနဲ့တရုတ်သမ္မတတွေတရုတ်လူမျိုးတွေစဉ်းစားပုံမတူပါဘူးတရုတ်လူမျိုးတွေစဉ်းစားတာကတမျိုးပုံစဉ်းစားပါတယ်ဒီချိန်မှာတရုတ်နိုင်ငံကအခွင့်အရေးယူပြီးထိုင်ဝမ်ကိုသိမ်းလို့သူဘာမှမရပါဘူးပူတင်ကသူကယူကရိန်းကိုသူအင်ပါယာအဖြစ်ပြန်သိမ်းပြီးတော့သူအနောက်နိုင်ငံကိုနေချဲခြင်းလို့သူပါဝါကိုပြတင်တာတရုတ်ဒီအင်အားကြီးဆောင်ကမ္ဘာကြီးကလက်ခံလာပြီးသားပါတရုတ်ဒီကမ္ဘာမှာဒုတိယအချမ်းသာဆုံးနဲ့စီးပွားရေးအင်အားရှိပြီးသားလက်ခံပြီးသားပြီးတော့ထိုင်ဝမ်လည်းသူ့နိုင်ငံပဲလူတိုင်းသိမှသိထားတာအဲ့တော့ထိုင်ဝမ်ကိုယ်တိုင်ကထိုင်ဝမ်မှာရှိတဲ့ကွန်မင်တန်ပါတီကိုယ်တိုင်ကထိုင်ဝမ်ဒီတရုတ်နိုင်ငံပိုင်တော့လက်ခံလာပြီးသားပါအဲ့တော့ထိုင်ဝမ်ကိုသိမ်းလို့သိမ်းမသိမ်းထိုင်ဝမ်ဒီတရုတ်ပိုင်နေဒါကမ္ဘာကြီးရဲ့အမှန်တရားတခုပဲအဲ့တော့အဲ့ဒါကိုဘာမှသူ့မှာအကျိုးမြတ်မရပဲနဲ့ဘာဖြစ်လို့သူအရှုံးရုံးခံပြီးတရုတ်ကတိုက်ပါလဲမတိုက်ပါဘူးကျွန်တော်အမြင်ကတော့မတိုက်ပါဘူးမဖြစ်နိုင်ပါဘူးပြောချင်တာကသူဒီအင်အားရှိကြောင်းခေါင်းထောင်ပါလေဘောပါပဲသူ့ကိုလူတွေမလေးမစားဖြစ်မှာဆိုလို့တရုတ်နိုင်ငံကလုပ်ပြတဲ့သဘောပဲရှိတာပါပူတင်နဲ့မတူပါဘူးပူတင်ကရုရှားရဲ့ရာဇဝင်မှာကဒီဟိုဇာဘီနေကေဟိုခစ်တဲ့ကသူတို့ဒီတာတမိုင်းကျွေးတွေရှိပါတယ်ဒါပေမဲ့ဒီ21ရာစုမှာဒီတမိုင်းကျွေးတွေလာမပြောနဲ့တော့ပြီးသွားပြီကုလသမဂ္ဂကြီးဒီဆောက်ပြီးတဲ့အချိန်မှာကမ္ဘာကြီးဒီ New World Order နဲ့တွားနေပြီလို့ပြောထားပြီးဖြစ်တဲ့အတွက်ဒါသူ့ရဲ့စိတ်ကူးရင်တရုတ်ဒီအာရှတမိုင်းမှာငကူတွေကအင်အားကြီးပါတယ်ဒါအားလုံးသိထားပြီးသားပါတရုတ်ဒီတမိုင်းကြောင်းနဲ့ချီပြီးတော့အင်အားရှိတဲ့နိုင်ငံကြီးပါအကြောင်းအရာတစ်ခုကြောင့်ဂျပန်လက်အောက်ကျခဲ့ပြီးမြဲလေသူအင်အားကြီးကြောင်းကိုလေတရုတ်ကဥပြန်ပြပြီးအာဆီယံနိုင်ငံတွေကတောင်တရုတ်ပင်လယ်မှာရှိတဲ့နိုင်ငံတွေကအားလုံးကသူအင်အားကြီးတာကိုလက်ခံထားပြီးသားပါအဲ့တော့တရုတ်ဒီအာရှမှာရန်လိုစရာမလိုပါဘူးတရုတ်ဒီအာရှမှာစီးပွားရေးအရာကိုလိုနီလုပ်ထားပြီးသားပါပြောချင်တာကတရုတ်စဉ်းစားပုံနဲ့ရုရှားစဉ်းစားပုံမတူပါဘူးဒါပေမဲ့သူကအာနာရှင်ချင်းဖြစ်တဲ့အတွက်ပူပေါင်းတာလည်းပါမယ်လူတိမို့တခြားသူစဉ်းစားတာတော့ရှိမှာပေါ့ဒါပေမဲ့ကျွန်တော်မြင်ပြောရရင်တော့တရုတ်ကမိုက်ယူရဆန်စွာနဲ့ထိုင်ဝမ်ကိုသိမ်းစရာအကြောင်းမရှိပါဘူးတကယ်လို့သူသိမ်းမှုစူးစမ်းရင်လည်းသူလည်းကမ္ဘာမှာကြာဆုံးပါပြောချင်တာကအနောက်နိုင်ငံများရဲ့ဒီ financial market ပေါ့ဒီ finance war ကိုသူတို့ရင်ဆိုင်နိုင်မှာ
ပြောချင်တာကအပြန်လည် export import တွေပိတ်ကြမယ်ဆိုရင်တော့နှစ်ဖက်လုံးထိခိုက်နေတာမှာတော့မှန်ပါပဲ ဒါပေမဲ့တခြားနိုင်ငံတွေကဒီအနောက်နိုင်ငံများနဲ့ပို့ပြီးတော့အဆင်ပြေတဲ့အတွက်အစားအသောက်တွေတခြားနိုင်ငံကပတ်လို့ရမှာပါဤပညာအရတရုတ်ပြည်ကထုတ်တဲ့ကျွန်တော်တယ်လီဖုန်းမသုံးရတာပဲရှိမယ်အစားအသောက်ကျွန်တော်တရုတ်နိုင်ငံလာတာမှမဟုတ်ဘူးပြောချင်တာကရုရှားစီကလည်းကျွန်တော်တို့လာတာမှမဟုတ်ဘူး gas ကသူအစိတ်ပိုင်းတစ်ခုပဲလာတာအဲ့ဒီ gas ကိုတခြားနည်းနည်းနဲ့ကျွန်တော်တို့အစားထိုးလို့ရတယ်တခြားကမ္ဘာ gas ရောင်းတဲ့နိုင်ငံကနေတစ်ဆင့်အစားထိုးလို့ရတာပဲအဲ့တော့ကျွန်တော်မြင်ပြောရရင်တော့တရုတ်ကတော့ရုရှားလိုမမိုက်ဘူးလို့ပဲထင်ပါတယ်မဖြစ်နိုင်သေးပါဘူးစစ်ရေးရလဲမတိုက်ပါဘူးတရုတ်ဒီဘယ်ကမ္ဘာစစ်မှာမပါပါဘူးအဲ့တော့မပါပါဘူးကျွန်တော်မြင်ကတရုတ်ကမပါဘူးမရှိပါဘူးပူတင်ကသူ့ကိစ္စနဲ့တကယ်တော့ပူတင်ရဲ့စဉ်းစားပုံနဲ့တရုတ်စဉ်းစားပုံလည်းမတူပါဘူးအဲ့တော့တရုတ်ကပို့ပြီးတော့ညံအမျှော်မြင်ရှိတဲ့အတွက်ဒါကြောင့်လေပူတင်နဲ့ချမ်းသာတယ်ကမ္ဘာမှာဒုတိယအချမ်းသာဆုံးနဲ့ကမ္ဘာမှာအင်အားကြီးနိုင်ငံတစ်ခုဖြစ်သွားတယ်ပူတင်ကဒီ gas ရောင်းရတဲ့ပတ်စံကြောင့်နည်းနည်းပြန်ထောင်းလာတာအဲ့တော့ဆိုလိုချင်တာကအနေထားကတော့ဒါနောက်ဆုံးဖြစ်နေတဲ့အနေထားတစ်ခုပါကျွန်တော်ဒီနေ့မနေ့ပိုင်းမြန်မာချင်းမနေ့ပိုင်းလောက်မှကျွန်တော်တို့ UK ချင်းညပိုင်းလောက်မှပဲအချင်းကြီးတွေထူးကြလာမှာပါဘာတော့တခြားဟာတွေဆက်လုပ်ပါပါဘူးကစစ်ပွဲကတော့စနေပါဒီကစီပိုင်း empire ကိုပဲချက်ပြီးတော့ပါဟုတ်ကဲ့ပါမြောက်ကိုရီးယားနဲ့တောင်ကိုရီးယားကိစ္စကလည်းသိအထူးကြီးတော့မဖြစ်တော့ပါဘူးမြောက်ကိုရီးယားကမပါပါဘူးသူ့အတူအေးဆေးနေပါပါကုလသမဂ္ဂမှာအပြောင်းလဲဖြစ်နိုင်ပါတယ်ဒီကိစ္စကကုလသမဂ္ဂမှာတို့အများကြီးပြောစရာတွေဆိုစရာတွေဖြစ်လာနိုင်ပါတယ်အဲ့တော့အဲ့ဒီအာသာချက်တွေကနေပြီးတော့ကျွန်တော်တို့တော်လိုင်းရေးဖက်တော်သားများကအခွင့်အရေးယူပါမှာပါမှန်ပါတယ်အခုပဲသူတို့ပြောနေပြီဒီဗီဇာကိစ္စမာစတာကိစ္စတွေကိုသူတို့ဖြတ်တောက်ဖို့လုပ်မှာအမှန်ပဲလေကမ္ဘာမှာဒီဗီဇာကတ်တွေမာစတာကတ်တွေခရက်ဒစ်ကတ်တွေကနောက်နိုင်ငံများဖြစ်နေတာဆိုတော့အများကြီးပြောစရာရှိပါတယ်ဒီ final အကြောင်း EU president ကပြောသွားပါတယ်အနာရေးဆိုင်ရာစစ်ပွဲစားပြီဟုတ်ကဲ့ပါ Facebook မှာပြောနေတာဟာတွေကျွန်တော်တွေ့ပါတယ်ကျွန်တော်ကကြည့်ကိုမကြည့်တော့တာအဲ့တော့သူတို့ကသူပြောချင်တာပြောစီဒါသူတို့ကိစ္စပဲသူတို့ Facebook ဆိုရင်သူတို့ပဲတက်ပြောတာပဲအဲ့တော့ကျွန်တော် YouTube မှာပဲအထူးသတိထားတာပါသူတို့လုံးနေတယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့သူတို့ကိုအဲ့လိုလုပ်ဖို့အတွက်တစ်ဖက်ကဂျိုမိုင်းကြီးများကသူတို့ကိုလာစာတွေပေးထားတယ်သူတို့ကိုအာဏာတွေပေးထားတယ်လုပ်ပိုင်ခွင့်တွေပေးထားတဲ့အတွက်သူတို့လုပ်နေတာပါကျွန်တော်တို့ကမသိချင်အောင်ဆောင်လိုက်ပြီးတာပါပဲသူဘာပဲလို့ပြောပါဟိုဂျိုပိုင်ကြီးများဖြစ်တဲ့အတွက်ခုဘက်ကစိတ်တင်ပဲအမှားဘက်ကလူတွေဖြစ်တဲ့အတွက်သူတို့ပြောတဲ့စကားတွေကအမှန်ကြည့်စရာမှမရှိတာအဲ့ဒါကိုကျွန်တော်တို့ကမခံစားနေတာကောင်းတယ်ပေါ့ကျွန်တော်ပြောသလိုအစိတ်စာပေတွေအစိတ်သတင်းတွေပြည့်သလိုမဖတ်လိုက်ရင်ကိုယ်လည်းမသိဘူးအဲ့တော့ကျွန်တော်ကကျွန်တော်ရေးထားတာကိုကျွန်တော်လိုက်မဖတ်ပါဘူးကြော်ပလိုက်တာပါပြောချင်တာကဒါသူတို့လုပ်တာကျွန်တော်တို့ကသူတို့လုပ်ခွင့်ပေးလိုက်ပါအဲ့တော့ Facebook ကလည်းဒီ YouTube နဲ့မတူတာကဒီ comment ကနေတော့ဘယ်လောက်လုပ်လို့မရဘူးသူ့ကိုနှိပ်ပြီးတော့မှသူ့ရဲ့ page ကိုသွားပြီးဘယ်လောက်လုပ်ရတာအဲ့တော့ Facebook နဲ့ YouTube နဲ့အားသာမတူတာက YouTube ကအဲ့ဒါအားသာတယ်သူ comment ရေးထားတာကိုသူ comment ကိုထောက်ပြရတယ်ကျွန်တော်တခါတည်း hide လုပ်ပြီးတခါတည်းဘယ်လောက်လုပ်လို့ရတယ် Facebook ကကြတော့အဲ့ဒီ comment ကနေထောက်ပြီးတော့သူ့ရဲ့ page ကိုပြန်သွားရတယ် profile page ကိုအဲ့ဒါဘယ်လောက်လုပ်ရတော့အလုပ်ရှုပ်လို့အဲ့တော့ကျွန်တော်မြင်ကတော့သူတို့လုပ်နေတာကြီးစုတင်နေသူတို့ကိုကြီးစုတင်နေဘာဖြစ်လို့သူတို့လုပ်နေတာသူတို့အဲ့ဒါမှသူတို့လည်းနေတွေ့ရမှာလေသူတို့ထမင်းစားရမှာလေသူတို့လည်းစားဝတ်နေရလာပြီးလှုပ်ဆောင်ပြီးနေတယ်လို့ပဲကျွန်တော်ကသူတို့ကြီးစုတင်နေပါတယ်
ball on the ပြန်မ way. ပြောပါနဲ့ဒါဆိုသူတို့ကအဲ့လိုပြောမှထမင်းစားရမှာခင်ဗျသူတို့ဒီအမားတရားဘက်မှာနေပြီးတော့အမားတရားဘက်ကနေအခုလိုဝိုင်းပြောပြီးမှဝိုင်းပြီးကျွန်တော်တို့လိုအမှန်တရားဘက်ကလူတွေလာပြီးတော့မဟုတ်ကတွေလာပြောပြီးမှကျွန်တော်တို့မနစ်နာအောင်စကားတွေနဲ့ပြောပြီးမှအဲ့ဒါမှသူတို့များပြောနိုင်ရင်ဗမာလူပြောရင်တော့ကိုများဝင်တယ်လို့ပေါ့သူတို့ပတ်စံများရတယ်သူတို့နေ့အတွက်လုပ်မယ်သူ့နောက်မှာသူ့မိသားစုဝင်နေရှိတယ်သူအဲ့လိုပြောမှသူ့မိသားစုသူ့အရွယ်မြောက်တဲ့ကလေးတွေသူ့မိန်းမတွေတမင်းစားရမှာသူ့အဖေမိတွေအဲ့ဒီအတွက်ကျွန်တော်တို့ကိုသူ့အလုပ်သူလုပ်နေတယ်လို့သူတို့ခွင့်ပြုလိုက်ပါပြောချင်တာကနားမလည်တဲ့လူကဘယ်လိုမှရှင်းပြလို့မရဘူးသူတို့ကငကိုတဲက site to site ကိုရက်တည်ထားပြီးသားဖြစ်နေတယ်အဲ့တော့သူတို့တမင်းစားလို့သူတို့လာလုပ်နေတာဖြစ်တဲ့အတွက်သူတို့ကိုကျွန်တော်တို့ကသူတို့တမင်းစားဖို့ရဖို့တဲ့ဝင်ရဖို့အတွက်ကျွန်တော်တို့ကလုပ်ပြရမှာပါအဲ့တော့သူတို့လာပြီးအဲ့လိုရေးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ကျွန်တော်ကပြောပါတယ်ဒါရေးတဲ့လူများအားလုံးအခုလိုအဲ့လိုရေးတာကိုကျေးဇူးတင်ပါတယ်အဲ့တော့နောင်ကြီးတို့အဲ့လိုရေးမှနောင်ကြီးတို့အိမ်မှာရှိတဲ့နောင်ကြီးတို့ကိုမိခိုနေတဲ့သားသမီးတွေရှိမယ်မိမတွေရှိမယ်မိဘတွေရှိမယ်တမင်းစားပါအဲ့တော့ဒါပေမဲ့ YouTube မှာဆိုရင်တော့ကျွန်တော်တခါတည်းလုပ်လိုက်တယ် Facebook မှာလုပ်ရရင်ခက်တယ်အဲ့တော့ So 2 minutes to be added on at the end. Difficult to stop him, but nothing comes of it. ကြီးငါးကြီးကိုထုတ်ပယ်နိုင်လားဆိုအဲ့ဒါတော့ကျွန်တော်မြင်ပြောရရင်ဗျာကဘာစီကြီးမဖြစ်အောင်ဖြစ်ဖို့အတွက်ကုလသမဂ္ဂကြီးဖွဲ့ထားတာလीဒါကြောင့်ကုလသမဂ္ဂအခြေခံတွေပြထားတာလीအဲ့တော့ကုလသမဂ္ဂမှာရှိတဲ့ကြီးငါးကြီးကမှဒီကဘာစီကြီးကိုစပြီးစိန်ခေါ်လိုက်ပြီးဆိုတော့ဒီကုလသမဂ္ဂမှာပြည်ပြင်ပြောင်းလဲဖို့လိုအပ်ပြီဆိုတာပြောစရာတော့မလိုတော့ပါဘူးအဲ့ဒါကိုကျွန်တော်ပြောချင်တာပြည်ပြင်ပြောင်းလဲဖို့ကဖြစ်လာမှာပေါ့ဒါပေမဲ့အချိန်တခုတော့ယူရမှာကျွန်တော်ပြောသလိုလေကျွန်တော်တို့အနောက်နိုင်ငံများကအထနေတယ်နည်းနည်းအထနေတယ်အဲ့တော့ကျွန်တော်ကတော့တရုတ်ကအာရှမှာမလုပ်တော့ဘူးလို့ကျွန်တော်ယူဆတယ်ဒါကျွန်တော်ရဲ့တွက်ကိန်းပါကျွန်တော်တို့နိုင်ငံမှာလည်းဒီတရုတ်လူမျိုးတွေရှိတာပဲလीကျွန်တော်လည်းကျွန်တော်တကယ်ချင်းတရုတ်မိတ်ဆွေတွေအများကြီးရှိတယ်ဒီကျွန်တော်ငယ်ငယ်တည်းကပေါင်းတဲ့ကျွန်တော်မိတ်ဆွေတကယ်ချင်းတွေကတရုတ်တွေများပါတယ်တရုတ်လူမျိုးမြန်မာနယ်ဝါတရုတ်တွေပါသူတို့ရဲ့စိတ်နေစိတ်ထားများအရာတရုတ်ကစီးပွားရေးကိုဦးစားပေးတယ်စီးပွားရေးကိုစံတယ်အဲ့တော့ကျွန်တော်အမြင်ပြောရရင်တော့မလုပ်တော့ဘူးလို့ပြောပါတယ်ပြောလို့တော့မရဘူးဒါလက်ခံပါလေပြောလို့တော့မရပါဘူးဒါပေမဲ့အခုနေအချိန်ခါမှာတော့ तू မလုပ်တော့ဘူးလို့ထင်ပါတယ်ဒါပေမဲ့ तू အဲ့လိုလောက်လာနိုင်တာဖြစ်တဲ့အတွက် August တို့ White တို့ကိုကျွန်တော်တို့အစင်းသိဖွဲ့ထားပြီးသားပါရုပ်ပိုင်နေတော့ကသူ့မြင်ပါတယ်အကွက်တွေအများကြီးသူ့မြင်ပါတယ်အဲ့တော့ကျွန်တော်မြင်ပြောရရင်တော့အခုချိန်မှာတော့မဖြစ်သေးဘူးပေါ့နောက်ဘယ်ချိန်မှာဖြစ်မလဲတော့မပြောတတ်ပါဘူးသူတရုတ်နိုင်ငံကလည်းသူ့ပြည်သူတွေကိုဒါသူကဒီနိုင်ငံရေးအာဏာမပေးခြင်းလို့သူကကွန်မြူနစ်စနစ်လို့ကြေညာထားပြီးမလဲသူစီးပွားရေးစနစ်တစ်ခုလုံးကကျွန်တော်တို့ရဲ့ပွင့်လင်းတဲ့ဒီ open market စီးပွားရေးကိုသူလုပ်ထားတာပါအဲ့တော့သူ့နိုင်ငံရဲ့ကြွယ်ဝချမ်းသာမှုတွေအားလုံးနဲ့ဒီတရုတ်ကအပျက်စီးအဆုံးရှုံးခံနိုင်မယ်လို့မထင်ပါဘူးတရုတ်နိုင်ငံမှာတိစောက်ထားတဲ့အဆောက်အဦတွေအများကြီးရှိတယ်တရုတ်နိုင်ငံမှာ project တွေအများကြီးရှိတယ်စစ်ပွဲဖြစ်လာရင်အဲ့ဒီပစ္စည်းတွေအားလုံးပြာကုန်ဖြစ်သွားမှာယူကရိန်းသမ္မတကြီးပြောသလိုပဲအဆောက်အဦတွေအားလုံးပြာကုန်ဖြစ်သွားမှာရုရှားလည်းဖြစ်မှာပဲရုရှားကငကူတွေကဘယ်လောက်မဟုတ်ဘူးတရုတ်နိုင်ငံကအလောအမတန်ကိုအဆောက်အဦပေါင်းမြောက်များစွာနဲ့ဘီလီယံထရီလီယံနဲ့မြေတဲ့ပတ်စံတွေနဲ့အဆောက်အဦတွေအများကြီးရှိတယ်သူအပျက်စီးခံမယ်လို့မထင်ပါဘူးတခြားနီလန်းတွေသူပြီးချင်ပါပါဒါကျွန်တော်တို့ဒီလိုပဲတက်ခံထားပါလေUN ဖြတ်ပြရမှာတော့မဟုတ်ပါဘူး UN ကိုမိကိုထုတ်စရာတွေအများကြီးရှိတာပါတယ်ပူတင်ကိုဒီဖူတွန်တိုလို့သုံးလိုက်တာကျွန်တော်တို့ UK ကကာကွယ်ရေးဝန်ကြီးကမနေ့ကပြောလိုက်တာဖူတွန်တိုအဲ့ဒါကိုပဲသူတကယ်ဒါပေမဲ့မစ္စတာပူတင်ကသူဆုံးဖြတ်ထားပြီးသားပါအခုပုံစံကဘယ်လိုမှသူ့ကိုတားလို့မရပါဘူးကမ္ဘာကောင်းဆောင်တွေလောက်သူ့ကိုနားသွားချတာမရှိဘူးအဲ့ထဲမှာအကောင်းဆုံးနားချတဲ့သူကသမ္မတမက်ခရွန်ပါသမ္မတမက်ခရွန်ကသူ့အပြော့ဆွဲပြီးတကယ်နားသွားချတာပါ
ကြောင့်သူတော်တော်ရှက်အရှက်ရသွားတယ်ဘာဖြစ်လို့လဲဆိုတော့ဟိုမဆာပူတင်ကမတိုက်ပါဘူးလို့သူကိုယ်တိုင်သမမကရွန်တစ်ချိန်လုံးအာမခံပြီးပြောနေတာအဲ့တော့သူ့စကားတော့အခုအရှက်ရသွားတာပေါ့သူဒီပြည်သူသမရကြီးဒီအတက်နိုင်ဆုံးရှော့ပေးဖို့အတွက်တော့ညှိတာပါဒါပေမဲ့လည်းအခုလိုကျူးကျော်လာပြီဆိုသူလည်းနေတိုးနိုင်ငံကမ္ဘာအင်အားကြီးနိုင်ငံဖြစ်တဲ့အတွက်သူလည်းဝင်တိုက်မှာပါပဲနေတိုးဘက်ကပါပဲပြောချင်တာကမဟာဗျူဟာမြောက်အရာသူကပတ်ချော့တဲ့သဘောပါအနောက်စုကပြန်တိုက်မတိုက်ကတော့ကျွန်တော်အမြင်ကတော့တိုက်မှာပါဘယ်ချိန်မှာဝင်ပါမလဲဆိုတော့ကျွန်တော်မသိပါဘူးအခုလည်းတိုက်နေပြီလို့ကျွန်တော်ယူဆပါတယ်ဒါပေမဲ့အရှိကပေါ်ပေါ်တင်တိုက်တာလားအနောက်ကတိုက်တာလားကျွန်တော်လည်းသိချာမသိသေးပါဘူးဟာအလုံးရှုပ်ထွေးနေတဲ့အချိန်မှာကျွန်တော်အမြင်ကတော့ NATO အမေရိကန် UK ဩစတြေးလျကနေဒါတို့ကလက်ပိုက်မကြည့်နေပါဘူးဂျပန်ကပါသွားပါတယ်အဲ့ဒီမှာတိုက်နေပါပြီဘယ်လိုနည်းနဲ့တိုက်မှာလဲစိုက်ဘာမှာဝင်တိုက်မှာလားစီးပွားရေးမှာဝင်တိုက်မှာလားရေဒါမှာဝင်တိုက်မှာလားလေပြန်နဲ့ဝင်တိုက်မှာလားဒီသင်္ဘောကနေဝင်တိုက်မှာလားဒါနီးမျိုးစုံနဲ့တိုက်မှာပါအဲ့တော့ဂျပန်ကလည်းဝင်တိုက်မှာပါဘာလို့လဲဂျပန်ကလည်းရုရှားနဲ့အင်ဂျင်နီယာနိုင်ငံမှာဂျပန်ရဲ့ကျွန်းတွေကိုလည်းရုရှားကတင်ထားပါတယ်ဂျပန်နဲ့ရုရှားကလည်းအင်ဂျင်နီယာချင်းပါတော့ဂျပန်ကလည်းကျွန်တော်တို့နဲ့အတူတူပဲရှိနေပါတယ်ဒါပေမဲ့ကျွန်တော်မြင်ကအခုကိုပြန်တိုက်နေပါဘူးဒါပေမဲ့ပေါ်ပေါ်တင်တင်တိုက်တာမတိုက်တာဘယ်လိုပုံစံနဲ့တိုက်တာမတိုက်တာပဲပါမှာပါပြောချင်တာကကျွန်တော်တို့ဝန်ကြီးချုပ်ပြောသလိုနိုင်ငံကြီးတန်ရေးတမန်ရေးစီးပွားရေးစစ်ရေး၄ခုလုံးသူစစ်မျက်နှာ၄ခုဖွင့်ပြီးတိုက်ပါတယ်နိုင်ငံရေးနည်းရလည်းတိုက်တယ်တန်ရေးတမန်ရေးနည်းရလည်းတိုက်တယ်စီးပွားရေး economically ရလည်းတိုက်မယ် military စစ်ရေးနည်းရပါတိုက်မယ်လို့ကျွန်တော်ဝန်ကြီးချုပ်တွေထုတ်ပြောပါပါတယ်ပထမတော့စစ်ရေးမပြောသေးဘူးယင်းဒီမှထုတ်ပြောပါလားပြောချင်တာက၄မျိုးလုံးတိုက်ပါပါဒါပေမဲ့တိုက်ပုံတိုက်ပြီးမြင်သာချင်းမမြင်သာချင်းတို့အခုတောင်ပဲကြည့်သူဘယ်သတင်းဌာနမှာရှေ့တန်းမှာဖြစ်နေတဲ့ခါတောင်မရိုက်ပြနိုင်ပါဘူးဘယ်သူမှလည်းအနာကတ်လို့မရတဲ့ပုံပဲပြောချင်တာကသူနဲ့ကိုယ်နဲ့တနက်ကြီးရှင်ပြနေတဲ့တိုက်ပွဲမဟုတ်ဘူးခင်ဗျအလုံးတန်ခင့်နေတဲ့အဝေးကနေဒူးကြည့်နေတဲ့ပြတဲ့တိုက်ပွဲစောစောဆိုစီယန်ကနေပြီးတော့တစ်ချက်ပြလာတာဒုံးဒီပေါ့ကြီးစံနေတို့ကြံလို့ဟိုဒီမှာလီဘန်လို့ပဲရှူးဝင်လာတာဒီကနေရလေရုရှားဘက်ကနေယူကရိန်းကကောင်းကင်ကိုအဲ့လိုတလုံးပြီးတလုံးဝင်လာတာကိုသူတို့ကင်မရာနဲ့ရိုက်ပြတာပြောချင်တာကဘယ်ရပြစ်နေမှမသိဘူးဒါလို့ဆိုလို့ချင်တာပေါ့ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်လည်းလောက်သွားပါလောက်သွားပါလုံးဖို့တော့မောင်တော့မမြင်ဘူးအဲ့ဆိုရင်လည်းကျွန်တော်ကိုလည်းခါလုံးဖို့တော့ဒီလိုတခုနှစ်ခုကြည့်ပြီးအင်းဟာဒီလိုလောက်တာပေါ့ကီမျိုးနားမှာတော့မရောက်သေးပါဘူးဒါပေမဲ့ကီမျိုးအောက်မျိုးတစ်မျိုးကိုတော့သူတို့ဝင်လာတယ်လို့ပြောပါတယ်နေဆက်ကနေပြီးတော့ဘယ်လာရုစ်ဘက်ကနေလည်းဝင်လာပြီလို့ပြောပါတယ်ဒါပေမဲ့ဘယ်နေရာမှာဘယ်သူကဖြတ်တိုက်နေလဲဘယ်လိုတားထားလဲအဲ့ဒါဘယ်သူမှအသေးစိတ်မပြသေးတဲ့တော့ကျွန်တော်တို့လည်းမသိပါဘူးပြောချင်တာကစစ်ရေးသတင်းကြီးလုံးဝအသေးစိတ်မတက်သေးပါဘူးပေါ့ပါအဲ့တော့အားလုံးကျေးဇူးတင်ပါတယ်နော်ဟုတ်ပါတယ်ဂျပန်နဲ့ရုရှားကအင်ဂျင်နီယာချင်းမှာဂျပန်ကျုံးပေးမှာရုရှားပဲရှိတာဂျပန်ကျုံးပေးမှာရုရှားရဲ့အရှိတ်ဘက်ချမ်းပေါ့ဂျပန်နဲ့ရုရှားအင်ဂျင်နီယာချင်းခင်ဗျဂျပန်ကျုံးပေးလေလေးနည်းနည်းချရတယ်ဟိုဘက်မှာအဲ့ဒါရုရှားနိုင်ငံပဲအဲ့တော့ဂျပန်ပိုင်တဲ့ကျုံးဘယ်နဲ့ကျခုလဲမသိဘူးရုရှားကသူပိုင်နေဆိုပြီးတင်ထားတာပါတူရကီကအင်အားကြီးနိုင်ငံမှာတူရကီကနေတိုးကနေဝင်တိုက်မှာပါတူရကီပါပါတယ်နေတိုးဘက်ကနေပါမှာပါရုရှားကအာရှတိုက်ထဲမှာလည်းရှိတယ်လေဒီရုရှားရဲ့အနောက်ဘက်ပင်လယ်ကူဘက်မှာလည်းအဲ့ဒါဂျပန်ရဲ့အနောက်ဘက်ဂျပန်ကျွန်းဟူကိုင်ဒုံကျွန်းရဲ့ဒီအနောက်ဘေးကဟာကဒီဂျပန်ဘေးကပင်လယ်နည်းနည်းလေးချလိုက်တယ်အဲ့ဒါအဲ့ဒီနေမီကရုရှားနိုင်ငံမှာရုရှားရဲ့အရှိတ်ဆုံးကြမှာပေါ့ဗလာဒီယာဘော့စ်မော်လာအဲ့ဒီမျိုးနာမည်ကဂျပန်နဲ့ဟိုဘက်ချန်ဒီဘက်ချန်မှာအားလုံး
မင်္ဂလာပါအရေးတော်ပုံနိုင်ရပါပြီအားလုံးမင်္ဂလာပါအရေးတော်ပုံနိုင်ရပါပြီမနေ့ကျရင်လည်းထူးခြားတဲ့သတင်းတွေပြောမှာပါ in our nation's capital by truckers and anyone who wants their freedoms back. Local and state police agencies say they're prepared to deal with protests that could create massive traffic backups on the Capitol Beltway or attempts to blockade downtown D.C. The Pentagon on Tuesday authorizing up to 700 unarmed National Guardsmen and 50 vehicles to help with traffic control. And Capitol Police considering reinstalling a perimeter fence around the Capitol at least through next Tuesday's State of the Union. Are you confident in the security of the Capitol ahead of the State of the Union this year? Well, again, this is in the realm of the police. They have a good handle on what the expectation is. Some of it won't even come until after the State of the Union, but no, I feel confident. Some security measures already in place, including the heavy-duty vehicles behind me blocking access roads to the Capitol. And that convoy won't make it here until late next week, Morgan, but the National Guard troops that have been requested are expected to come on duty starting this weekend. All right, NBC's Garrett Hake for us there, live from the Capitol. Garrett, thank you so much. We are continuing to follow breaking news. The Russian invasion of Ukraine now underway. NBC News is on the ground in Ukraine just after the break. Stay with us. You're watching NBC News Now. In the City of Angels, two kindly old ladies wanted to help homeless men get off the streets forever. And so they did. Listen to The Thing About Helen and Olga, the new podcast from Dateline and Keith Morrison. Welcome to The Tonight Show. Let me show you how it's done. Show me what you got. I don't want to be a Lego. Hey everybody, it's Hoda Kotb from The Today Show. I am so excited to tell you about my new podcast, Making Space with Hoda Kotb. I sit down with some incredible people and we'll hear some uplifting stories. Listen to Making Space now on Apple Podcasts. Listen to The Thing About Helen and Olga. He told us that this country is not a normal country. This country, there's no hope for your generation. And this country is corrupt by the dictator. And he told us that there's only North Korean people can be free. The only way is the United States start war against North Korea. I asked myself, because I couldn't choose to be born, so that's why I was born in North Korea. But what if you can have second chance to be born, and which country you want to be born? Yeah, that was the America. That was the United States for me. Yes. I think we all ask that question as North Koreans because we have been punished for our birthplace so much. We always we didn't choose to be born in North Korea. Yeah. Nobody chooses that. Yeah. And this is injustice. And but you fought with your life to be free, and you came to America. Hi everybody, welcome to my channel. So today guys, I have a very special guest. Her name is Sherry Yang. She escaped North Korea for the first time in 2001, and after several attempts, she finally made to America in 2007. Now she resides in the States at Connecticut, and she's about to starting her own business there. However, she has a lot to share with the world, what she has gone through to be free and standing where she is right now, but also her family story that I'm also keen to hear how she became free and what's her state. So thank you guys for coming to see her interview, and let's not delay anymore. So would you not give us some quick introduction?
Yes, I am Sherry Yang, and I was born in North Korea. My hometown is Haeryong City in North Korea. Yeah, it's Kim Il Sung's first wife's hometown, Kim Jong-suk. Yeah, and I was born in well-off family and high-class family. Yeah, my father was a businessman. He ran a trading company, and he received 2 honorable medals from Kim Il Sung. Wow. Yeah. We all know that what it means, right? Right, of course. That's huge in North Korea for sure. Yeah, but when I was 10 years old, Kim Jong-il, he had gradually taken power from his father Kim Il-sung, and first he did was form the anti-communist group, and in all over the country, and ordered each city to punish well-off people. Yeah, so my father was first target in our town. He was put on public trial and eventually sentenced to prison. And the government took our property away. And when I arrived at the trial, found people, our closest friends, throwing rocks at my father and yelled him a traitor. And actually, in these days or at the time, economic criminal wasn't that serious crime, isn't it? But the thing is, Kim Jong-il orders. So in North Korea, Kim dictator's words are the law. Yeah, therefore, the intelligence officer who was in charge of my father's case, he framed my father and sent to prison because he wanted to take advantage from the opportunity to succeed. Yeah, and then after my father released from prison after 1 year, I didn't recognize my father's face because he had been starved and beaten so badly. And my father's side, relatives are all high-ranking officers. So one of the high-ranking officer in Pyongyang sent the investigation team to Haeryong City in our town to re-investigate my father's case. Yeah, and then at the same time, one of the people who the intelligence officer sent to prison, he took revenge on him. He recalled his saying like blaming Kim regime, and sent it to the prosecution. So like suddenly the intelligence officer and his family sent political camp. Oh my God. Just, I mean, these kind of things can only exist in North Korea. North Korea, yes. So the government admitted that the case, my father's case, was wrong, and my father became innocent. But the thing is, my father already sent to prison, and they didn't 100% admit it. They were wrong. So they didn't give his 2 medals and Workers' Party membership back to my father. But also they gave my father a chance to apply workers' membership, but my father was refused because he
he thought that it was meaningless. You know what I mean? Because he after he sent to prison, he saw so many horrible things there, and he knew that this country is not normal country. And then he just he didn't really want to serve the government, and he also knew that if you work for the government, if you are on top, officer, high-ranking officer, it means your life could be in danger at the same time. So he refused that. And after, when I was 16 years old, I was selected to the pleasure squad. Oh my gosh. Yeah. And I have passed all the examination, and finally the instructor from Pyongyang came to our hometown, and I signed the paper to go to Pyongyang. But I don't know why, but because it's a 10-year-old girl, have experienced those huge shock things, seeing father, people throwing rocks at my father, and they yelled him like traitor. I think it was the biggest shock for me. Therefore, my adolescence was eventful. I was very rebellious against the government. For example, the government says, hey, it is illegal for women have to have long hair. Then I kept my hair long. Oh, wait, don't they bring the scissor to cut it though? Like in my town, They do. literally bring scissor to cut it right there. Yeah, I saw. Yeah, many people like on the street. Officers, they just cut it, and also when sometimes they say like, oh, it is illegal to have a short hair, and then I kept my hair short. Yeah, that means every time you get caught on the street, and take me to the investigation room, and but my father and his friends in our town has power and high-ranking officer, so I was released in a day. Yeah, I was lucky. But but I think myself why I did that at the time. I think I thought to myself that was the only way I can show my anger to the government. Yeah. It's a very small way of resisting. Yeah, because I was young and I have no power, but still I feel like angry to the government. Yeah. And every time I made troubles, and my father, he thought, he was very worried about my future. Because if you refuse, the government says, we know or what's going to happen. Yeah, so therefore my father, at the time when my father heard that I was selected to the pleasure squad, he wasn't happy with that. Yeah. But I think he was very worried about me, and he said like, you should go. You should go to the pleasure squad. Are you serious? I made troubles all the time. He was tired of, Yeah. So, and then the officers from Pyongyang, after I signed up the paper, he told me that from now on,
you need to take care of yourself. Right. Yeah. Don't hang out with the people. And Don't fight, right? You cannot get a scratch on your face, right? And then yeah. That's exactly. and then he says like, you have passed the examination, so you might get infection from the others. Yeah. And 1 month ahead to go to Pyongyang, I was working at the mayor's villa, my hometown. Doing what there? I mean, it's like 초대서 특강. Yeah. Yeah. Oh, so Yeah. what was your like a job there? It's just serve for the officers. So you mean waitress, like waitress? Yeah, waitress. Oh, so you're serving like at the restaurant. Okay. That's correct. Yeah. In Haeryong. Haeryong. This is fascinating. What? I mean, you know that this kind of job is a prestigious job, and I mean North Korea, of course. Yeah, in North Korea. And if people don't get it here, right? Like in North Korea, if you go anywhere that feeds you 3 times a day, that is a big deal. Anywhere you go, you can get fed for like whole day. Right. That's just crazy things. I know. So you were. So now let's go time back. So how about how many people in your family? Were you the only child? I have a younger sister. Oh, you have a younger sister. And so at 16, you were selected to go to Pleasure Squad. Yeah. And right before you were about to go to Pyongyang. And then what happened? And because at that time I have so many friends, like soldiers and businessmen. Like because I work before I go work in the mayor's villa, I was working in the restaurant, like luxury restaurant, and I have so many friends, and therefore they was worried about that. And also my dad want me to go to mayor's villa because I made troubles all the time. Yeah, so therefore I started to work in the mayor's villa. But once I got into the villa, oh my god, the facilities was so lavish. Was it? Wow. Yeah. And the government lifestyle is luxury, and and I felt like, oh my gosh, they have lied to us for our entire lives. And I was completely cut off from any life outside the villa. Oh, really? Yes. So they don't let you guys go outside? The villa was located in the mountain. I don't know where. This is unbelievable. Yeah. So I was so lonely, and I felt I was in prison. I was a free spirit before I came to the villa, and I couldn't deal with it. Therefore, I escaped the villa. What? I mean, how many of you